ayon ba itin sa atin. Tinam sa atin naman, kaya ayon pa siya kede, kaya siya at. Namorada daw, di Diyos sabino, si kuruzo, kumyong siyo, kuro na siya ng siyo. Namo Tathā Bhagavato Arahato Namo Tathā Bhagavato Arahato Namo Tathā Bhagavato Arahato ဒီလိုက်အကျိုးအနေနဲ့ကိုပြောနေတာမကောင်းသေးဘူးပေါ့နော်ဒီလိုက်ရဲ့ကုန်းဟာဘယ်လောက်ထိကြီးမားတယ်ဆိုတာကိုသိအောင်ပေါ့နော်သိအောင်ဆိုတာကကိုကိုတန်စောင့်ကြည့်ထားတဲ့ဒီလာတကူကိုအတွက်ဘယ်လောက်ထိအကျိုးပြုတယ်ဆိုတာကိုသိရတော့လေပီတိပါမောဇာဝမ်းမြောက်နှစ်သက်ရတာပေါ့နော်အခုစာမျက်နှာ25မှာသရဉ်သုံးဖို့တို့ရဲ့ချစ်ခင်မှုစတဲ့အကျိုးများတဲ့ပရမတ္ထရှင်ပြောတော့ကတော့ဒါကိုတယောက်ချင်းဉာဏ်ဓာတ်တွေပုံသဏ္ဍာန်ကြော်စောဓာတ်တွေကိုတွေ့ကြည့်ပဲအခုကိုနဲ့ပဲပတ်သက်တာမဟုတ်ပဲねအများနဲ့ပတ်သက်တဲ့အကျိုးတွေပေါ့နော်အာကင်ခေယစေဘေခဝေဘေကုသဗေမနစာရိနံပိယောဇအတ္တမနာပောစသရုဇဘာဝနိယောစာတိတိလေသွေဝတ္တပရိပူရာကာရိဒါတော့ပါဠိပေါ့နော်မြန်မာလိုကတော့ဘုရားရှင်ကနေပြီးတော့ယန်းတွေကိုခေါ်တဲ့စကားချစ်တာယန်းတို့တရင်သုံးဖို့တို့ရဲ့ချစ်ခင်ကြီးညိုခံရသူအမြင်တို့ခံရသူအလေးမြတ်ထားခံရသူအချီးမွမ်းခံရသူဖြစ်ပါစေလို့စိတ်ထဲမှာလိုလားတောင်းတနေတဲ့ဆိုရင်တီလာကိုပဲဖြစ်ခြင်းလိုက်ပါဒီလိုစားတဲ့နေ့နဲ့ဟောတော်မူထားတာဖြစ်တဲ့အတွက်သီလနဲ့ပြည့်စုံတဲ့သူဟာသရဉ်သုံးဖို့တို့ရဲ့ကိုယ်နဲ့ပေါင်းပေါ်တဲ့မိတ်ဆွေတွေရဲ့တစ်ချစ်ခင်ကြီးညိုခံရတာကြီးညိုအောင်တည်တံ့လို့ဆရာမလို့ဘူးသီလကိုခြင်းတရားပြည့်စုံယုံနဲ့ကြီးညိုခံရမယ်ချစ်ခင်ခံရမယ်လူဆိုတဲ့ပုဂ္ဂိုလ်ဟာလေကိုချစ်တယ်လို့ကိုကိုလည်းချစ်စေခြင်းပါတယ်ခဏတာချစ်ဖို့ကခက်တာမဟုတ်ပါဘူး။နည်းနည်းလေးကောင်းပြားလိုက်ယုံတဲ့ခဏချစ်ဖို့တော့လွယ်တာပေါ့နော်။စိတ်ထက်ကနေပြီးတော့ချီချီနဲ့နဲ့နဲ့ကြီးညိုခံရတဲ့ဒီချစ်ဖို့ခင်ဖို့ဆိုရင်တော်တော်လေးခက်တယ်ဗျ။ဒါမဲ့ကိုကျင့်တရားကောင်းသွားတဲ့ပုဂ္ဂိုလ်တရားကိုဆိုရင်ချစ်ခင်ကြီးညိုတဲ့စိတ်ကလေတပွားပွားနဲ့ပုံနေတတ်တာမျိုးကြီးညိုပါကြီးညိုပါပြောစရာမလိုပဲနဲ့ကြီးညိုတာပေါ့နော်။ဒါကနံပါတ်တည်းအကျိုးပြီးတော့မြင်လို့ခံရခြင်းလူဆိုတဲ့ပုံပေါ်လဲတန်ဖိုးထန်သိခံကျင်တာဗျမြင်လို့ခံကျင်တာပေါ့လေအမလေးမြင်လို့လိုက်တာလို့ပြောရင်လေစိတ်ထဲမှာကြည်လို့လူလို့ပေါ့နော်တိလာကိုလုံအောင်ထိန်းတဲ့ပုံကိုတရားဟာတဲ့အများရဲ့မြင်လို့မှုကိုခံရတယ်ပြီးတော့အလေးအမြတ်ထားခံရသူဖြစ်ခြင်းတဲ့ဟောအရာရာမှာအလေးပေးတာလေလူတွေကဘာမှမလုပ်ပဲနဲ့လေနေရာရခြင်းတဲ့အလေးပေးခံခြင်းတဲ့
ဘာပဲလှုပ်လိုက်လှုပ်လိုက်သူ့ကိုအတိပေးမှသူ့ကိုတံပိုးထားမှာပေါ့နော်ဒါလူဒီမှာရှိတဲ့သဘောတရားမာနရဲ့အခြေခံပေါ့နော်ဒါပေမဲ့သီလသာရှိနေမယ်သီလသာပြည့်နေမယ်ဆိုရင်တဲ့အလေးပေးခံရပါတယ်တဲ့ပြီးတော့နံပါတ်4ချီးမွမ်းခံရသူဖြစ်ခြင်းတဲ့ဥစဉ်တို့ဘဝမှာကြိုးစားအားထုတ်နေတာချီးမွမ်းခံခြင်းလို့ပါတာတယ်ဒီစောစာနဲ့ပတ်သက်ပြီးချမ်းသာတယ်ဆိုတာလည်းချီးကျူးခံခြင်းလို့ပါ။ယုံနဲ့ပတ်သက်ပြီးလှတယ်ဆိုတာချီးကျူးခံခြင်းလို့ပါ။ဒါပေမဲ့လေသီလနဲ့ပတ်သက်ပြီးတော့ကိုကျင့်တရားကောင်းတယ်ဆိုတာလေးနဲ့ပတ်သက်ပြီးချီးကျူးခံအောင်လုပ်တဲ့လို့တော့ရှားတယ်ပေါ့နော်။ချမ်းသာတာ၊ကျမ်းမာတာ၊ယုံလှတာအာအစဘောယုံချော့ပေါ့နော်။ဒါမျိုးတွေကိုရအောင်ပဲကြိုးစားအားထုတ်နေကြတယ်။ရှောင်းရံဆောင်းရံကိုကျင်းတရားနဲ့ပတ်သက်ပြီးတော့ရှောင်းစရာဆောင်းစရာကိုလေပြည့်စုံအောင်ကြိုးစားပြီးတော့ချီးကျူးခံရအောင်လုပ်တဲ့လူကတော်တော်နည်းတယ်ဗျာ။ဒါပေမဲ့တဲ့သီလသာပြည့်စုံမယ်ဆိုရင်ချီးကျူးခံရတယ်တဲ့။ဒါအပြင်အာသောကုံညင်းဆိုတဲ့နောက်ဆုံးအကျိုးတန်အောင်ကံချီအာသောကုံညင်းတယ်ဗျာ။ကာမသဝ၊ဘဝသဝ၊ဒိဋ္ဌသဝ၊အဝိဇ္ဇာသဝဆိုတဲ့အာသောတရားလေးပါပေါ့နော်။ကာမတဝရူပယုံတတယုံခန္ဓာရတယုံဖောတဘောဆိုတဲ့အာယုံထက်မှာနှင်းမွန်းနေတာဘဝတဝဘဝထက်မှာနှင်းမွန်းတာဒိဋ္ဌတဝအယူဆမှန်ယွင်းပြီးတော့အတ္တနဲ့နှင်းမွန်းနေကြတာအဝိဇ္ဇတဝအတိမှားတဲ့ထက်မှာနှင်းမွန်းပြီးနေကြတာအဲ့ဒီကာမတဝဘဝတဝဒိဋ္ဌတဝအဝိဇ္ဇတဝဆိုတဲ့အတ္တဝတရား၄ပါးကုံသွားတဲ့ခြီးအကျိုးပေးနိုင်စွမ်းရှိတယ်တဲ့လောကီလောကုတ္တရာကျိုးဆုံးပေါ့နော်လောကီကျိုးဆိုရင်ဈဉိုခံရတဲ့မြတ်လို့ခံရတဲ့အလေးထားခံရတဲ့ချီးမွမ်းခံရတယ်လောကုတ္တရာကျိုးကတော့အာသဝကုံခြင်းဆိုတဲ့ကျိုးကန့်ကြည့်လိုက်ကိုယ့်ရဲ့ဘဝမှာမလို့ခြင်းတာဘာများရှိတော့ပြန်မေးကြည့်ယန်းဖြင့်ဈဉိုခံခြင်းလေလူဖြစ်ရင်မြတ်လို့ခံခြင်းလေယန်းဖြစ်ဖြစ်လူဖြစ်ဖြစ်အလေးပေးခံခြင်းလေဘင်းတွေတက်လာတဲ့အခါမှာဆိုရင်လည်းပဲဘင်းကိုကွယ်သူပေါ့လေလူကြီးတက်လာတဲ့အခါမှာလူကြီးကိုကွယ်သူပေါ့တာတဲ့မကဘူးဘုန်းကြီးဖြစ်ဖြစ်လူဖြစ်ဖြစ်ချီကျူးခံကျင်တယ်ကြာဒါသူ့တဘာဝကိုဦးဇနမရှိနေတဲ့မာနလေးနဲ့ပါမှာပေါ့နော်ဒါကတော့လောကီအကျိုးအဲလောကီအကျိုးတွေဘယ်တော့ပဲပြည့်စုံတယ်ပြောပြောပြလောကုတ္တရာအကျိုးမပြည့်စုံရင်အဲ့ဒီအကျိုးလောကီအကျိုးတွေပေါ့နော်တဘဝပြည့်စုံမယ်နောက်ဘဝကျရင်ရှိခြင်းမှရှိတော့တာအဲလောကုတ္တရာကြိုးကြတော့အဲ့လိုမဟုတ်ဘူးဗျာဒီဘဝမှာကိလေသာကင်းသွားတာနဲ့တပြင်းနဲ့နောက်ဘဝဆိုတာမရှိတော့ကြီးညိုခံရတာမြန်လို့ခံရတာအလေးထားခံရတာချီးကျူးခံရတာသူတို့ကိစ္စကိုရှိတော့အဲ့လိုမျိုးလောကီကြိုးလောကုတ္တရာကြိုးကိုရရှိနိုင်တဲ့အစွမ်းဟာသီလမှာရှိပါတယ်တဲ့မလို့ခြင်းမူလမေးကြည့်ပါမလို့ခြင်းမူလမေးကြည့်ပါနော်လို့ခြင်းနဲ့ဆိုတော့လောက်ပေါ့ဒါလည်းပဲမေးဖို့တယ်ဗျာသရင်သုံးပေါ်စတဲ့ပုံကိုယ်တို့ရဲ့ချစ်ကြည်မြတ်မှုကိုခံရတာဘာကြောင့်လဲ။ကြောင်ကြည်မှုကိုရတာဘာကြောင့်လဲ။တန်ကိုထားခံတာဘာကြောင့်လဲလို့မေးရင်ပေါ့နော်။သီလကြလို့ဖြစ်တာလို့ထားပေါ့။2004ကမေးဖူးတယ်ဗျ။သီလကဒီလောက်နဲ့မပြီးသွားဘူးဗျ။နောက်ထပ်လာသေးတယ်။သီလအကျိုးနဲ့ဆက်ပြီးတော့မှတ်သားဖွယ်ရာဂါထာအတိပ္ပယ်များတယ်။ဂါထာလို့ပြောရင်ပါဠိကပြလို့မှတ်ပေါ့နော်။ဟုတ်ဒီမိခိုရာသီလအကျိုးပြော၍မကုန်တဲ့သာသနေကုလဗုဒ္ဓံပဋိဋ္ဌာနတ္တိယံဝိနံအာနိသန္တပရိစေတံတတသီလတကောဝတိမြတ်စွာဘုရားရဲ့သန္တာတော်မှာအမျိုးကောင်းသားအမျိုးကောင်းသမီးတို့ရဲ့ဟောက်ဒီမိခိုရာဟာသီလကိုဖယ်ပြီးတော့ဘယ်ရာမှမဖြစ်နိုင်ပါဘူးတဲ့သီလဟာထောက်ရာတီရာအာကိုရာအစစ်ပါပဲတဲ့ဘသူကိုမှအာကိုလို့မရပါဘူး။သာသမီဇနီးမရပစ္စည်းဥစ္စာမိတ်ဆွေအာကိုလို့မရပါဘူး။ဘာဖြစ်လို့ကိုသိရင်ပါသွားမယ်။ကိုနဲ့တူလိုက်မယ်လို့တယောက်မှမရှိဘူး။ဒါမဲ့လူဆိုတဲ့ပုဂ္ဂိုလ်ကချင်းချင်းဖန်ဖန်နေမရှိရင်မဖြစ်ဘူး။အာကိုပြားစီဆိုတော့သွားအာကိုနေမိတတ်တယ်။တကယ်တကယ်ကကိုရဲ့နော်ကိုရဲ့ကိုတီကိုရဲ့အာကိုရဲ့အစစ်ဖြစ်နေတယ်ဆိုတာမေးမိကြတာသန္တရာခိသွားတဲ့အခါမှာသူများကံမိပြီးတော့ဘဝဆိုတိဆောက်တာမဟုတ်ဘူးဗျကိုကံကို
မိပြီးတော့ဘုရားကိုကိုတင်ဆောင်ရတာအဲဆိုအာကိုရာဘယ်လိုရှိတော့လူဆိုတာမရှိဘူးကိုကျင့်တရားပဲရှိတာပါနော်အဲ့ဒီသီလရဲ့အကျိုးအာနိသင်ပိုင်းခြားကိုဘယ်သူကကုံအောင်ပြောနိုင်မှာလဲပြောလို့လည်းကုံနိုင်မှာမဟုတ်ပါဘူးနောက်ဆုံးဆုံးတတ်ပြီးတယ်ပြောရင်မပြီးနိုင်ဘူးမပြီးနိုင်တော့ဟိုးပြောလို့လည်းမကုံနိုင်ပါဘူးကွာအကျိုးကများလွန်ပါတယ်ဟုတ်တာပေါ့ကိလေသာကင်းတဲ့ဒီအကျိုးပေးနိုင်တယ်ဆိုတော့အဲ့ဒီအကျိုးတွေနဲ့ပတ်သက်ပြီးပြောမယ်ဆိုရင်ဘယ်ပြောလို့ကုန်ပါ့မလဲเนาะဒါလည်းပဲစာမေးခွန်းမှာမေးဖို့တယ်ဗျာ984ကပေါ့เนาะအာကိုရာအာထာရာမိကိုရာပြီးတော့သီလရေးစဉ်နာခင်ကယမုနာစာပြီးတရဘူဝါတရသတိနိနေကဝါစီရဝတိမဟိဝါပိမဟာနတိသမေန26သကုဏန္တိဝိသောတေတုံတံမလံဣဒပါဏိနံသောတယတိတတနယံဝေတိသဇလံမလံလောကမှာတရဝါတို့ရဲ့ကိလေသာအညင်ကြီးကိုဂင်ကာယေယမုန်နာယေတရဘူယေအစရဝတိယေမဟီဆိုတဲ့မြင့်ရည်ထဲကရှိတဲ့ရည်တွေနဲ့အတန်ရှင်းစင်ကြအောင်စကြောလို့မရနိုင်ပါဘူးတဲ့တီလာဆိုတဲ့ရည်စင်နဲ့ပဲတန်ရှင်းစင်ကြအောင်စကြောနိုင်တာပါတဲ့ဟုတ်တယ်ဗျဒီဒိဋ္ဌိခေါ်တဲ့အယူဆလည်းကြောက်စရာတိတ်ကောင်းတယ်ဗျငါဆိုတဲ့အတ္တအပြင်အယူဆမှားဆိုတဲ့ဒိဋ္ဌိအားလည်းပဲလူတွေကိုတွန်းမိုးထားတတ်ပါစုပါစုပုံနိုင်တရားဒီလောက်ချမ်းစိတ်နေပါလေဆိုတဲ့အချိန်မှာရည်တဲ့စင်စိမ့်နေတာဘင်းကမြင့်ပေါ်လေအခုလည်းရှိတယ်ဗျာအခုလည်းရှိတယ်ဘုဒ္ဓဂယခီးသွားတဲ့ပုံကိုယ်တွေဒီဇင်ဘာဇန်နဝါရီအဲ့ဒီကာလေးကာလမှာသွားရင်ပေါ့နော်ဘင်းကမြင့်ရည်ထဲမှာစိတ်နေရတာတွေ့လိမ့်မယ်ဘာလို့ဆိုဘင်းကမြင့်ရည်ကိုသူတို့က holy water ဟော holy river ပေါ့နော်မြစ်ကမြတ်တယ်ပြမပြည်တရောက်တယ်ပေါ့နော်ပြီးတော့အဲ့ဒီရေက holy water တန်ရှင်းစင်ရစေတဲ့အရှင်ပေါ့နော်ဘလောက်ပဲကာယကံဝစီကံမနောကံနဲ့မှားခဲ့တဲ့အပြစ်တွေရှိနေပါစေတဲ့အဲ့ဒီရေနဲ့စေကျော်လိုက်ပြီဆိုရင်လူကတန်ရှင်းစင်ပြေသွားတယ်တဲ့အဲ့ဒီယူဆကအခုမှရှိခဲ့တာမဟုတ်ဘူးဘယ်ကလေးကရှိနေမှလည်းမသိဘူးဒါပေမဲ့ဗုဒ္ဓလက်ထက်မှာသွားကြောက်တာကောင်းမလေးတရားရေစင်းခတ်တာပေါ့လေချမ်းစိတ်နေတဲ့အချိန်သူများအိမ်မှာလောလောတဲ့ပုံကိုဆိုတော့လည်းပဲဗျာငင်းဆန်လို့မရဘူးလေချမ်းချမ်းနဲ့ရေစင်းခတ်ရေစင်းခတ်တဲ့အချိန်မှာအဲ့အပိုးတရားကရေထဲမှာစိမ့်နေတာတွေ့အိုးနေတာပေါ့နော်ကောင်မလေးကနေတာအဖိုးအဖိုးဘာလောက်တာလေကျမတို့ဆိုရင်လေအီလွန်လို့မြင်းသားဝတော်မလာနိုင်ဘူးမလာခြင်းဘူးဒါပေမဲ့သူများအိမ်မှာလောရတဲ့အလौသမားဆိုတော့လည်းပဲမလာခြင်းနဲ့လာတယ်ပေါ့အဖိုးကဘာဖြစ်လို့အစိုးရထားပြီးတော့အေးတဲ့ရေထဲမှာစိတ်နေတာလေသိကျင်လို့မိတာပေါ့လေဘိုးရပြောတယ်သူရဲ့ဘဝမှာမှားခဲ့တဲ့မှားကာယကံမှားဝစီကံမှားမနောကံမှားပေါ့နော်အဲ့ဒီအမှားတွေကိုတဲ့မြည်ရင်နဲ့စေကျောနေတာဒီမြည်ရင်နဲ့စေကျောလိုက်ပြီဆိုရင်တဲ့ကိလေသာအညစ်အကြေးတွေအစင်ကျဲသွားရောအာအဖို့ကမဟုတ်သေးပါဘူးအဖို့ပြန်စဉ်းစားအောင်လေတဲ့ဒီမြည်ရည်ကိုချိုးလို့အဖို့ကျွံ့လို့ရတဲ့ပြည့်တွေမြော့ပါသွားမယ်ဆိုရင်မြော့ပါသွားမယ်ဆိုရင်မကောင်းတာမြော့ပါရင်ကောင်းတာလည်းမြော့ပါသွားမှာပေါ့ကလေးကပြန်ပြောတာကောင်းတာလည်းမြော့ပါသွားနိုင်တယ်မကောင်းတာပဲမြော့မှာမဟုတ်လည်းမကောင်းတာလည်းမြော့သွားမှာပြီးအဖိုးစဉ်းစားကြည့်နော်တဲ့ဒီကင်းကမြစ်ထဲမှာမွေကလေးကနေတဲ့ငါးတွေလက်တွေရှိတယ်နော်သူတို့ဆိုရင်ပိုပြီးစင်ကြယ်နေရောပေါ့အဖိုးကခုမှစဉ်စိမ့်တာလေခုမှတက်တလုံးစိမ့်ထားတာပို့ပြီးစဉ်ကြံမှာပေါ့ပို့ပြီးစဉ်စားအာဟုတ်သားပဲပြောမှာပေါ့လေလူကြီးဖြစ်ပြီးဒီလောက်တော့မတွေးဘူးလားခိုးကရောဒီလောက်တွေးလို့လား
ဒီလားပြောသူရှိတာတောင်မှဟိုကိုဟိုလိုလာလို့တန်တရားရှိနေတော့ပဲဥစ္စာမှာရှိနေတဲ့ဝိစေကိစ္စလေအခုမှပေါ်လာတာပေါ့ဘူးဘယ်ကလေးကပါလာမန့်မတိပါနေတာအဲ့ဒီဝိစေကိစ္စဒိဋ္ဌိကိုမျိုးဖွားပေးတာပဲအဲ့ဒါကြောင့်သောတာပန်ဖြစ်တာနဲ့ဒိဋ္ဌိနဲ့ဝိစေကိစ္စတန်းပြုတ်တာလူကြည့်ပြီးမှားရလားလို့မေးရင်အခုလူကြည့်ပြီးမှားတဲ့ပုံကိုလုံးလုံးမှာအခုကလေးတွေကမှန်းနေတာကလေးတွေမှန်းဆိုရေးတာကြီးဖတ်ကြည့်လိုက်သူတို့ရဲ့အတွေးခေါ်လေးတွေကလေသိချစ်ဖို့ကောင်းတာပဲသစ္စာနဲ့ပဲသွားမကြည့်ပါနဲ့သစ္စာနဲ့ကြည့်ရင်တော့အကုန်လုံးကဒုက္ခသစ္စာပဲပေါ့သမုဒိယသစ္စာပဲပေါ့ဒါတော့သွားကြည့်လို့မရဘူးပေါ့နော်ဒါပေမဲ့သမုဒိသစ္စာနဲ့ပြန်ကြည့်ရတယ်ပရမတ္ထသစ္စာဆိုတာကလုံးဝမလွဲတဲ့အမှန်တရားကိုဗျသမုဒိသစ္စာကြတော့လူတွေကနေတော့အမှန်လို့သုံးသပ်ထားတဲ့ဟာတွေပေါ့နော်ဆုံးဖြတ်ထားတဲ့ဟာတွေအဲ့ဒီမှာရေးထားတဲ့ဖတ်ကြည့်လိုက်တချို့အတွေးခေါ်လေးတွေသိချစ်စရာကောင်းတယ်တော်တော်လေးလည်းမှန်တာတွေ့ရတယ်အဲ့ဒါမျိုးကိုလူကြီးတွေမတွေ့ဘူးလားဆိုတော့ဘုရုသွန်တွေ့မှလည်းလောဘဒိဋ္ဌိမာနဆိုတော့တွေ့ပြီးသွားတာကိုလူကြီးဆိုတဲ့ပုံပေါ်တွေကမှားတာကိုမာနနဲ့ကာထားတာမတော်လူကြီးကမမှားဘူးအဲအမေရောဖေရောဆိုနေပြောသေးတယ်ငါတို့မွေးလို့မင်းတို့လူဖြစ်တာဟာဒါမျိုးကဦးဇင်းတော်ကလေးပါဇက်ဝေရားနေတာပဲငါမွေးလို့လူဖြစ်တာမဟုတ်ဘူးကံမွေးလို့လူဖြစ်လာတာအဲ့လိုပြောတယ်မိဘတွေ့ရင်ပေါ့နော်ပြန်မေးကြည့်အမေတို့ဖေတို့ကျမတို့ကျွန်တော်တို့လူအသားမျိုးမွေးကျင်တာလားတမို့ကဘာမှနာမည်အကြီးဆုံးတော်ဆုံးချမ်းသာဆုံးသားသမီးမျိုးမွေးကျင်တာလားမေးကြည့်သူကမွေးရတာမို့လက်ခံရတာဥစ္စာတို့ဘဝထဲဝင်လာတဲ့အခါမှာညင်းလို့မရဘူးနဲ့လက်ခံရတာအမေဒေတိကအမှမြင်ထားတာဆိုတော့ဒါငါသားဒါငါသမီးလို့သွားထင်တာကိုအဲ့ဒါကြောင့်လူကြီးပဲမှန်မှန်မထင်နဲ့အခုလုတ်ပြီလေကလေးရဒီထက်မှမွေပြီဒီထက်မှပဲကြီးလာတဲ့ငါးတွေလက်တွေမှာရှိတဲ့များအာကုသူတွေအကုန်လုံးစင်ကြယ်ကုန်ရောပေါ့ကလေးရပြန်ပြောတော့ဟုတ်ရအာလောကောဥဒ္ဒပါတိပေါ့လေအလင်းပေါက်သွားဟုတ်သားပဲဒိဋ္ဌိဆိုတဲ့အရာကအမှန်မတွေးစေတာမဆန်းဘူးလေအဲ့ဒီအချိန်ကစပြီးကြွတ်သွားတာเนาะအခုကြည်သူပြောတာငင်းကမြင့်ရေယမနာမြင့်ရေပေါ့เนาะမြင့်ကြီးငါးသောမှာရှိတဲ့ကြီးတွေကတန်ရှင်းစင်ကြအောင်စေချောပြိနေစမ်းမရှိဘူးတဲ့အုံမောကိုကိုပြန်ပေးကြည့်ငွေခဲ့တဲ့ကရေချိုးခဲ့တာပဲကိလေသာညင်းကြီးမပြောနဲ့ဗျာလောကမှာရှိနေပုံညင်းကြီးတောင်မှ၄တိုင်းလောက်တော့ဘာမပြောင်းဘူးလောဘဒေါသမောဟအငြင်းကြီးအပြောင်းပါတယ်လားဒါပေမဲ့ထူးထူးဆန်းဆန်းပြောင်းအောင်ဆေးနိုင်တဲ့သန့်ရှင်းတဲ့ဆေးရောရှိတယ်အဲ့ဒါသီလပဲသီလတည်းဟူသောရည်စဉ်ဖြစ်တာသန့်ရှင်းစင်ကြအောင်ဆေးကြောနိုင်တာပါတဲ့အဲ့ဒါကြောင့်ဘလောက်ပဲနေတန်းရေချိုးပြီးအမွှေးနဲ့သာလိမ့်နေသန့်ရှင်းစင်ကြလို့ပြောလို့မရဘူးအဲ့ဒါဖုံးကွယ်ထားတာပဲရှိတာသန့်ရှင်းစင်ကြသွားတာဟုတ်ဘူးအဲ့ကြောင့်ဖုံးကွယ်ထားတာမို့လို့နေတိုင်းကိုပြန်ပြန်ပြီးလဲလှယ်လုံးရတာလေသီလဆိုတဲ့အရာကြတော့ဖုံးကွယ်ထားတာမဟုတ်ဘူးအမှန်ကိုခေါ်ထုတ်တာငါရဲ့နှုတ်ထက်ကထွက်တဲ့စကားလုံးအလုံးဒီအမှန်တရားတွေကြီးပဲငါလှုပ်တဲ့အလုပ်အလုံးဒီအမှန်တရားတွေကြီးပဲထုတ်ပြောစရာမလိုပဲနဲ့ပြောရင်လုပ်ပြရင်လည်းမှန်းနေတာအဲ့ဒါသီလရဲ့ဂုဏ်ပဲလူတရားကိုတန်ရှင်းပါတယ်စင်ကြဲပါတယ်ဆိုတာရည်ချိုးပြီလို့တန်ရှင်းတာမဟုတ်ဘူးပြီးတော့အိန္ဒိယလူမျိုးတွေမှာဆိုရင်လူကြီးတွေဖြစ်လာတဲ့အခါမှာပေါ့နော်တန်ရှင်းစင်ကြံနွားနူနဲ့လဲချိုးကြတာရှိတယ်အတော့ကဆိုတဲ့ဇက်ကကြည့်ပွင့်တွေ့မှာပေါ့နော်နွားနူနဲ့ချိုးတာမျိုးရှိတယ်ဘလောက်ပဲတန်ရှင်းအောင်လုပ်တော့လေကြောက်တက်လာတဲ့ဖုံဖုံကြောက်တက်တဲ့ကြီးပဲပြောင်းပါကိလေသာကြောက်တက်တဲ့ကြီးရောပြောင်းစရာကြောင်းမရှိဘူးဒါကြောင့်တန်ရှင်းသူစင်ကြယ်သူလို့ပြောစေခြင်းလဲဆိုရင်ကိုယ့်ရဲ့နှုတ်ကိုပြင်ပါကိုယ့်ရဲ့အလုပ်ကိုပြင်ပါနှုတ်နဲ့လုပ်ကိုပြင်လိုက်တာနဲ့တပြင်နဲ့ဒီလိုကတန်ရှင်းတယ်စင်ကြယ်တယ်မဟုတ်တာဆိုလုံးဝမပြောဘူးမဟုတ်တာဆိုလုံးဝမလုပ်ဘူးအတိပ္ပယ်ကဟုတ်တာပဲလုပ်တယ်ဟုတ်တာပဲပြောတယ်ဆိုအတိပ္ပယ်အတန်ရှင်းတာစင်ကြယ်တာနော်ဒါလည်းပဲမေးဘူးတယ်ရေနဲ့ဆေးလို့
ကိလေသာတရှင်းစင်ကြယ်မှုရှိမရှိတဲ့988ကမေးဘူးတဲ့ပြီးတော့နောက်ထပ်သီလအငြိမ့်တန်တဲ့နာတံသာဇလတာဝါဒနာစာပိဟရိစန္ဒနံနေဝဟာရနာမနေယောနာစန္ဒကီရာနင်ကူရာသမယံတိတာသတ္တနံပရိလာဟံသူရခိတံယံသမေတိဣဒံအာရိယံသေလံအစ္ဆန္ဒတိတလံလောကမှာတရားတို့ရဲ့ရာဂအကူစတဲ့အရာတွေကိုတဲ့မိုးလီစန္ဒကုရွှေပလဲသွဲမြာကြောင့်လာရောက်ညွတ်တို့နဲ့မငြင်းစေနိုင်ပါဘူးတဲ့ကိလေသာကိုနော်မိုးဘောကကြလာတဲ့ရင်းနေပဲဖြစ်ဖြစ်လင်းနေပဲဖြစ်စန္ဒကုရွှေနဲ့ချိုက်တာနဲ့အေးအောင်တော့အေးမှာမဟုတ်ပါဘူးတဲ့ကောင်းစွာစောက်ထိန်ထားတဲ့ဖြူစင်တဲ့သီလအငြိမ့်တတ်တဲ့သာငြိမ့်စေနိုင်တယ်အမှန်ပေါ့ဗျာကိုယ်မှာရှိနေတဲ့ရာဂအပူတွေကလေကိုချင်းတရားမကောင်းတဲ့ပုံကိုတရားတွေဆိုရင်တော့ညဉ့်ညူတန်နေကြလေကြားလေအော်ဟိုကအစင်မပြေဘူးတရားအစင်မပြေဘူးဘာဖြစ်တယ်ညာဖြစ်တယ်အကုံလုံးအပူတန်ရက်လေသူအแทမပူတာကိုလေအပြင်ကကြားသူပါသိနေရတာအမြဲတမ်းလေပြောနေတာဘာဖြစ်တယ်ညာဖြစ်တယ်ဟိုအစင်မပြေဘူးဘာဘူးညာဘူးပေါ့နော်ဒါမဲ့အစင်မပြေဘူးပြောပေမဲ့လည်းပဲကြွားတာလည်းဖြစ်ဖြစ်မှာပေါ့နော်အရှိချမ်းသာတဲ့ပုဂ္ဂိုလ်ကအတိဆင်းရဲတဲ့အတိချမ်းသာတဲ့ပုဂ္ဂိုလ်ကအကုန်လုံးချမ်းသာတတ်ပါတယ်တဲ့အပွားတရားအကြောင်းကိုပြထားတာနဲ့ဖမ်းပြတာပေါ့နော်အဲ့ဒီပွားရမနဲ့လင်းပြီးဆိုရင်အလှရပြင်းပြီးတော့ကိုအိမ်တက်ပြင်းစင်အဲ့ပြောပြတာပေါ့လေငါတို့ကအဆင်မပြေဖြစ်နေတာငါသမီးကတားပူလိုက်တဲ့ကားကိုမကြိုက်လို့တယ်ဒုက္ခများဆစ်ဆင်းနေလိုက်တာကန့်ကြော်သားကနေပြီးတော့မွနီလက်ဆောင်ပြီးတဲ့ကားကိုမကြိုက်လို့တော့ကဖြစ်နေတဲ့အကြောင်းအမ်သူကအရှိချမ်းသာပြီမဲ့အသေးကဆင်းရတာကိုအဲဆိုတော့မဖြစ်လဲညီးတယ်ညူးတယ်အဲ့လိုညီးညူးတဲ့ခါမှာပေါ့နော်သံဖပ်ပလာပါအကျိုးမရှိတဲ့စကားတွေပြောမိကုန်တော့အကျိုးမရှိတဲ့စကားပြောတာနဲ့လူတယောက်ရိုက်လိုက်လို့အပြစ်ကျူးလွန်တယ်လို့ပြောရင်ခံနိုင်တယ်ဒါမဲ့ကိုပြောတဲ့စကားတည်းကိုအကျိုးမရှိဘဲနဲ့ပြောမိတဲ့အတွက်ဒုစရကျွန်းွန့်တယ်လို့ပြောရင်တော့ခံရတော်တော်ခက်တယ်ဗျ။ဒါမဲ့အဲ့ဒါဒုစရဒုကမကောင်းတာစရိုက်ကအကျင့်တည်းဒါမကောင်းတဲ့အကျင့်တခုပဲ။အကျိုးရှိတဲ့စကားမပြောအကျိုးမဲ့တဲ့စကားပြောနေတဲ့ပုံကိုပြောအကျင့်ကောင်းတယ်ဆိုဘယ်ဟုတ်ပါလဲ။ဒါကြောင့်မို့မှန်ဖက်ပလာပါဒုစရိုက်ကမှာပါနေတာ။သူများကိုစော်ကားမှာမဟုတ်ဘူး။သူများကိုဆဲမှာမဟုတ်ဘူး။သူများဒုက္ခပေးမှာမဟုတ်ဘူးကိုကိုတိုင်းကိုသူမဖြစ်တာကြားသူလည်းပဲကိုသူမဖြစ်တာမို့လို့သူကဒုစရိုက်ဖြစ်နေတာအဲကြောင့်ရာဂအပူစတဲ့အပူတွေကိုတဲ့ဘယ်အရာနဲ့မှငြိမ်းအေးနိုင်စွမ်းမရှိပါဘူးဒါမဲ့သီလစောင့်ထိန်တော့ငြိမ်းသွားတာပါပဲကိုကသိနေတာလေဒီလိုဒီလိုညီးပြန်ဒီလိုဒီလိုပြောပြရင်ဒါကြီးကဒုစရိုက်တစ်မျိုးပဲအာကုသိုလ်ဆင်းကိုကြော်သွားတာနော်ရာဂကအာဟုသို့ပြောတာကဒုစရိုက်သီလနဲ့ပတ်သက်ဒီလိုသိထားတယ်ဆိုတော့ကိုယ့်ကိုပြန်ထိန်းမိတာပေါ့နော်မလိငါတို့ကအာဟုသို့ကြင်အောင်ကျူစားဖို့နေရတာဒုစရိုက်ဖြစ်အောင်ပါလုပ်နေပါလားလို့သိသွားရင်ထိန်းနိုင်တာပေါ့လူတိုင်းသာဒီလိုသိမဲ့ဆိုရင်လောကရဲ့လေတော်တော်လေးငြိမ်းချမ်းမှာသူငြိမ်းချမ်းတာမငြိမ်းချမ်းတာတော့တော့ထားအောင်သူနားမှာနေတဲ့ပုဂ္ဂိုလ်တော့ငြိမ်းချမ်းမှာအဲ့ဆိုသူတန်တချို့ချူတန်ပေါင်းကြီးတယ်အဆင်မပြေတာလည်းမဟုတ်ဘူးအဆင်ပြေနေတဲ့လူတွေပါပဲနော်ဒါကြောင့်မို့ရာဂစတဲ့အပူတဲ့လိုချင်လို့ပြောတဲ့ပုဂ္ဂိုလ်ရာရကိုမကြိုက်လို့ပြောတဲ့ပုဂ္ဂိုလ်တန်ဖို့မတီးလို့ပြောမိတဲ့ပုဂ္ဂိုလ်အကုန်လုံးပါတယ်ဗျာနော်အဲ့ဒါကြောင့်တတိထားတာပေါ့နော်ကိုပူပူမှန်မတီးဘူးမှန်တာပေါ့ဗျာပိုပလန်မျိုးမိကိုတို့ကိုကျိုးနေလာသည်ဆိုတဲ့အတိုင်းပိုပလန်တွေကလေမိဟာပူတယ်လို့မသိဘူးမိဟာသူ့ရဲ့အလင်းရောင်သူ့ကိုအလင်းပေးတဲ့အရာဆိုလို့တို့ကြတာပဲလေအဲ့ဒါနဲ့တေကုန်ရောဒီတိုင်းပါပဲတဲ့ရာဂဒေါသမောဟဆိုတဲ့အရာတွေကကိုယ်ပူစီတဲ့အရာလို့မထင်ဘူး
ကိုကိုကူတဲ့အရာလို့ထင်တာကူတဲ့အရာလို့ထင်ပြီးဝင်တွေးနေအဲ့လိုသိခဲ့တဲ့ပိုးပလန်တို့ပုံကုန်ကဘယ်လောက်များခဲ့ပြီလဲအပူလောင်ပြီးသေးတာနော်အပူလောင်ပြီးသေးတာရင်းရင်းသေးရတဲ့ဆိုတော့ထုံးစံမရှိဘူးအဲ့ဒါကြောင့်သီလာကိုသာလုံအောင်ထိန်းလိုက်ပါတဲ့ကိလေသာပူပြီးငြိမ့်ပါလေနော်ဒါကတစ်ချက်ဒါလည်းမေးဖို့တဲ့ရာဂစားတဲ့အပူကိုဘာနဲ့ညှင့်အောင်လုပ်မလဲဦးဇင်းတို့ရဲ့တာမန်အတွေးမှာဆိုရင်တော့တရားသာထိုင်လိုက်ရာဂကိုငြိမ့်သွားမှာပေါ့အဲ့စကားပြောနေတယ်အဲ့မကြည့်တရားထိုင်စရာမလိုသေးဘူးသီလကိုလုံအောင်ထည့်ယုံတဲ့ရာဂစားရှိတဲ့အပူတွေငြိမ့်နေတယ်ဟုတ်ပြီနော်ဒါလေးကိုပြင်ဖို့လိုတာပေါ့နော်ဒါ1993ကမေးဖို့တယ်ပြီးတော့သီလမှုရင်နဲ့သီလကန္တာသမောကံတော်ကုတောနာမဘဝေတတိယောသမံအနုဝတေသာပฏิဝတေသာဝါယတိသီလဆိုတဲ့အမှုရဏဟာလေအောင်လေညာအညင်မြမှုကြိုင်သင်ပြတ်ပါလေသီလမှုရဏနဲ့တူတဲ့အနှံ့ဟာဘယ်မှမရှိနိုင်ပါဘူးသီလရဏရဲ့မှုပုံကတော့ပြောလို့ကုန်မယ်မထင်ပါဘူးကိုကြည်လျာကောင်းပြီဆိုရင်လေလူပဲသိတာမဟုတ်ဘူးနတ်တွေလည်းသိကြတယ်ပြမတွေလည်းသိကြတယ်ဖျားစီကိုလာပြီးတော့ပေါ့နော်နတ်တွေမြန်မာတွေဒုထောက်တရားနာကြတာသိကျင်တဲ့စကားကိုလာလာပြီးမေးကြတာပေါ့နော်။ဘာကြောင့်လာတာလဲ။တကယ်ဆိုရင်ဗုဒ္ဓကအင်ပေါ်မွေးရပါတကူရှင်မဟုတ်ဘူး။ရှင်ပြောတဲ့လူသားတယောက်ပဲ။လူသားတယောက်ပဲ။ဒွိဟတိဆိုတဲ့ကံတော့ကွာသွားတာပေါ့နော်။သူကတိရိကံနဲ့လာတာပေါ့။ကံကိုမြင်ရတာမဟုတ်ဘူးလေ။နတ်တွေပြမတွေကြတော့သူအင်ပေါ်မွေးရပါကောင်းကင်မှာပြန်လို့ရတယ်ဒါကြောင့်မို့ဒိဗ္ဗလို့သူကသုံးတာဒိဗ္ဗစကုဒိဗ္ဗသောတာမွေးရပါမို့လို့သူတို့ရဲ့နားတွေသူတို့ရဲ့မျက်လုံးတွေကလေကိုလိုငအငကမ်းမဟုတ်ဘူးသူတို့ကအော်တိုမြင်အော်တိုကြားနေတဲ့ဟာတွေအဲ့ဒီပုံကိုတွေကဘာကြောင့်ဖျားစီလာတာလဲသီလရဲ့မွေးအင်းနဲ့ကြောင့်ဒါကတော့ဖျားဖြစ်ပြီးမှာပေါ့နော်ဖျားမဖြစ်ခင်ကလည်းဒီတိုင်းပါပဲဒီတိုင်းပါပဲသူတို့ပြောပြောနေကြဇတ်တော်ကြီးဆက်ဝဲထဲကတခုဖြစ်တဲ့နေမိဇတ်တော်ပေါ့နော်နေမိမင်းရဲ့ဂုံတရင်ကြော်စောချင်းကတော့အောစရာကောင်းလောက်အောင်ကိုနတ်ပြည်မှာမှုေးချိုင်းနေတာလူတွေလိန်ထားတဲ့ကန္တာခေါ်တဲ့အနတ်နေရှိမှာပေါ့နော်ဘလောက်ပဲမှုေးပါတဲ့ဘလောက်ပဲတံပိုးကြည့်ပါတဲ့ပြောတယ်ကြီးမှုကိုဆွတ်ထားဆွတ်ထားအချိန်တိုင်းပြည့်သွားတာပါတယ်သီလရင်နှဲဆိုတာပြည့်သွားတာမဟုတ်ဘူးလေအောက်လေညာအကုန်လုံးတာမန်ဆွတ်ထားတဲ့အနတ်ကလေတိုက်တဲ့ချိန်မှာအနတ်ထွက်တာသီလရင်နှဲကလေမတိုက်လည်းထွက်တယ်နေမင်းမင်းရဲ့ဂုံတင်းကကြော်စောနေတာအနတ်ပြေ6ထပ်မှာနေမိမိဘယင်ဖြစ်တဲ့ချိန်ကစပြီးတော့ပေါ့နော်သူနိုင်ငံမှာနေသွားတဲ့လူတွေအသက်ကုန်တော့သီသွားတာတောင်ပါတဲ့အပယ်ကိုတယောက်မှမကြဘူးအဝစီရနော်သူနိုင်ငံမှာရှိတဲ့ပြည်သူတွေဘယ်သူသီသွားသီသွားအဲ့ဒီသေသွားတဲ့လူတိုင်းဟာနတ်ဖြစ်ကြတာတဲ့ဥစဉ်တို့ဘီးဓမ္မာသင်ဖို့တဲ့လူရှိပါတယ်ဒါနာနဲ့သီလနဲ့ယင်လူဒါနာများသီလများယင်နတ်အဲ့ဒါဆိုတော့အဲ့ဒီနေမီမင်းကိုစဉ်းစားကြည့်တာပေါ့နော်ဘယ်လိုတွေအုပ်ချုပ်လဲပေါ့ဒါမဲ့ဒီပေါ့လေမင်းကြီးတရားဆယ်ပါးတော့ရှိတာပေါ့နော်ဒါနံသီလံပရိစ္ဆာကအေဇံမတ်တုံတပံအကောဒံအာဝိဟိတင်္စခန္တီစာအဝိရောဒနံဆိုပြီးတော့တရားဆယ်ပါးနဲ့အောက်ချုပ်တာထူးထူးဆန်းဆန်းပေါ့နော်အဲ့သူအောက်ချုပ်တဲ့ချိန်ကစပြီးတော့သေသွားသေသွားတဲ့လူတွေပေါ့နော်သူကတော့အသက်ရှိတာနဲ့ပါမှာပေါ့သူအောက်ချုပ်တဲ့ချိန်မှာအသက်80 90ပွားလည်းရှိနေမှာပေါ့ဒါပေမဲ့အောက်ချုပ်တဲ့ချိန်ကစပြီးတော့သူရဲ့စကားလိုက်နာသူရဲ့စီကံလိုက်နာနေတဲ့ပုံစံတွေပေါ့နော်
နတ်ပြည်ရောက်ကြတယ်နတ်ပြည်မှာလေနတ်တွေကတိုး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 လာတာကုသိုလ်ကံများတဲ့ပုဂ္ဂိုလ်တွေလောကမှာရှိလာပြီဆိုရင်ကောင်းတဲ့ပုံမှာလူကြီးတိုးတာပေါ့နော်လူကြီးဆိုနတ်ဦးကြီးတိုးတာပြောမှာပေါ့နော်အေးမကောင်းတဲ့လူတွေများလာပြီဆိုရင်အပေမှာအရေးအတွက်တိုးတာပေါ့ဒီကုနတ်ပြည်မှာအရေးအတွက်တိုးတယ်ကြည့်လိုက်ပြီဆိုရင်နတ်တွေကလည်းမိတ်တော့မိတ်တော့နတ်တွေမရှိဘူးဝင်ထင်းပြီးတော့လေတကိုးကြီးတိတ်ကြည့်တဲ့နတ်တွေကြီးပဲအဲ့ဒါနဲ့တယောက်နဲ့တယောက်ကြုံလို့စကားပြောမိတာပေါ့နော်ဘလို့ကုသိုလ်ကံတွေလုပ်တော့ဒီလိုအကျိုးတွေရကြတာတော့တစ်ချက်တော့ပြောပြပါလားအိုးတို့များလေကုသိုလ်သီးသန့်လို့ဆက်မလို့ပါဘူးအေးတို့ကိုအုပ်ချုပ်တဲ့ပုဂ္ဂိုလ်ကကောင်းတော့လဲဆိုတော့ကုသိုလ်လုပ်เสียမလို့ပဲကုသိုလ်ကလုပ်ပြီးသားဖြစ်နေတာဟုတ်တယ်မိညတရားဆရာဘုရားဒါနံသီလံပရိစ္ဆာကံဆိုပါတာကိုဒါနဖလူတန်ပေကတ်ဖလူတန်ပေကတ်တက်အောင်လည်းပဲသူကသင်ပေးတယ်သီလကိုချင်းတရားကောင်းတယ်သူကလုပ်ပေးတယ်ဆက်ချက်ရှိတယ်နော်နှစ်ချက်ပဲပြောမှာအဲ့ဒါဆက်ချက်စလုံးပြောလို့စင်မပြေဘူးနိအဲ့ဆိုတော့လူတွေကအော်ဟုတ်သားပဲလူသားချင်းချင်းကိုချင်းစာရမှာပေါ့နော်ဒါသီလထက်မှာလာမှာပါကုလအာစာရဆိုတာ human right လို့သုံးတာပေါ့နော်အခုခေတ်စကားတော့ human right ပေါ့လူတိုင်းမှာခွင့်ရှိတယ်ခွင့်ရှိတယ်ဆိုတာလူတိုင်းမှာလုပ်ချင်တာလုပ်လို့ရတယ်လို့ပြောတာပေါ့ပေါ့လူတိုင်းကြိုက်လူတိုင်းကြိုက်တဲ့အလုပ်ကိုလုပ်လို့ရတယ်လို့ပြောတာအဲ့ဒါနဲ့သူတို့ချင်းချင်းပြောတဲ့အခါမှာအာသူကလည်းအဲ့ဒီပြေကသေပြီးတော့နှက်ဖြစ်လာဟိုကလည်းအဲ့ဒီပြေကသေပြီးနှက်ဖြစ်လာတယ်နှက်တော်တော်များများပေါ့နော်နေမင်းမအုပ်ချုပ်တဲ့နိုင်ငံနေပြီးတော့သေပြီးတော့နှက်ဖြစ်ကြတာများတယ်ကန့်ကြည့်သီလခေါ်တဲ့ကိုကျင့်တရားရဲ့ဂုဏ်သတင်းပေါ့နော်အဲဆိုတော့ငါတို့အားလုံးရဲ့ကျေးဇူးရှင်ဖြစ်တဲ့တော့နှက်ပြေကိုတော့ပင့်သင့်တယ်ပေါ့လူပြေသွားကြပါလားဆိုတော့ဘာလို့သွားမှာတော့ခဏမတွေ့ရမယ်ရေပြီးတော့စီစဉ်လဲဘာမှခန်းစားမှာမဟုတ်ဘူးလေအဲ့ဒါနဲ့နတ်ပြည်ကိုပြင်တာအရှင်လက်လက်နဲ့နတ်ပြည်ရောက်တဲ့ပုဂ္ဂိုလ်ဘာကြောင့်လဲသီလမွေးရင်နဲ့ကြောင့်အခုဆိုရင်လေကိုယ်ရွာမှာရှိတဲ့လူအလုံးကိုယ့်ကိုသိဖို့နေနေသားသားကိုယ့်ရွာမှာရှိတဲ့လူတောင်မှကိုယ့်ရှိတယ်လို့မထင်ဘူးကိုယ်ကိုယ်နဲ့မဆိုင်တယ်လို့နေကြတာအပါစာနာလည်းမရှိဘူးဝေယဝေဆာလည်းမရှိဘူးနေတဲ့သူဘုရားမှာတော့ဩကာသဆိုပြီးတော့ပါဏာတိပါဒဆိုကြမှာပါဩကာသဆိုပါဏာတိပါဒဆိုနဲ့လူရဝင်တာမဟုတ်ဘူးလူကောင်းလို့သတ်မှတ်နေမှာဟုတ်ဘူးအပါစာနာတရားနဲ့တရားဖိရစ်ပဲပေါ့နော် future respect ရှိမယ်စီကံရှိမယ်ပေါ့ဒါတည်းမကဘူးဝေယဝေဆာလူအပ်တာကိုလုပ်ပြီးနေမယ်ဆိုရင်ကိုတို့ကိုစိတ်ချတာပေါ့ကိုမရှိပြီမဲ့လို့အော်သူရှိတဲ့တွေ့ဘာမှကိုယ်စံမလို့ဘူးတမစီဆိုလည်းလက်နေမှာပဲပကံဆိုလည်းဆေးနေမှာပဲပေါ့ကိုကပုံးဆက်ပြီးတော့ပကံဆေးပြီးလည်းတမစီလိုက်ပြီးတော့ပြောစံမှာမလို့ပဲနဲ့အဲ့ဆိုရင်ချစ်သူခင်သူရှိနေတာပဲဒီလိုမျိုးအမြဲတမ်းလုပ်ပြီးဆိုရင်ဆိုပါစို့ပြအဲ့လိုပြောင်းသွားတယ်ဆိုပါစို့စင်ကူစကားနဲ့ပြောလို့ဆိုတော့ဒါအိမ်ပြောင်းတာပေါ့နော်ပြောင်းသွားပဲစီလူပန်းဝန်းကျင်ဆိုချင်းချင်းလေးရဲ့အဲ့ဒီဘုကဟိုအိမ်ပြောင်းလဲဆိုတော့ဟာလက်ခံလိုက်အဲ့ကိုကအမလီတိတ်တိတ်တတ်တာအရာရာလုပ်တယ်ပေါ့အဲကောင်းတာပြောတာပါမကောင်းတာဆိုရင်အမလီထိုင်မျိုးတော့မင်းတို့မှားပြီမင်းတို့မှားပြီဟမ်အဲ့လိုမျိုးလာမှာအဲ့အဲ့ဒါပဲအဲ့ဒါပဲလူဆိုတဲ့ပုံကသူမျက်စီကသာကိုကလိုချင်တာကိုယ့်စီကမပေးချင်ဘူးသီလဆိုတာသူမျက်စီကယူတာမဟုတ်ကိုယ့်စီကပေးတာအပ္ပစာနာဝေယဝိစာခက်တာပေါ့နော်အဲ့ဒါကြောင့်ဘယ်နေရာတော့သွားကောင်းတဲ့ကြော်စိုးတော့မှုနေတာဒီလားပဲဒီလိုကိုကြီးနေတဲ့ကောင်းတာထောက်ခံချက်ထုတ်ပေးစရာမလိုဘူးအမခံချက်ထုတ်ပေးစရာမလိုဘူးအဲမျိုးဦးဇင်းတို့ဘုမမီမှာထူးထူးဆန်းဆန်းပေါ့နော်ဘုံကြီးတွေကရဲစခန်းမှာထောက်ခံချက်ယူရတာနော်ပြမှုကင်းရှင်းကြအောင်ငါးပါးဒီလားကိုကိုကပေးရတာနော်သူတို့ကလာယူတာပါဏာတိပါဒဝေဒအဲ့ဒီပေးလို့ယူတဲ့ပုံပုံစီမဟုတ်စင်ထောက်ခံရသွားယူပါတယ်ဒီမျိုးနဲ့ပြင်မှာဒီဘုန်းကြီးကဘာပြင်းမှုမပြုံးလုံးချောင်းလူပြောစင်ကိုယ်တိုင်ယူခဲ့ရတာကိုယ်တိုင်ယူခဲ့ရတာမျက်နှာကလေးနဲ့လေရေစခန်းနဲ့သွားခကားကြီးထောက်ခံရယူခြင်းလို့
အဲ့ဒီတကားတွေပဲအကြောင်းလာရှင်ပြားရေတီလာလိုချင်တို့လာယူတာသူတို့လာတောင်းတာအခုကကိုယ်နဲ့ပြန်တော့တောင်းရတယ်တကားကြီးအောက်ခံချက်လိုချင်သူစမ်းတာပေါ့နော်အဲ့ကြောင့်ဩလို့ပဲပြောရမှာလीကိုယ်နိုင်ငံရဘာဖြစ်နေမှန်းကိုမသိဘူးတကယ်ဆိုတီလာပေးထားသူကတီလာယူသူစီမှာပါထောက်ခံချက်မှာယူစီရမလို့အော်တိုအဲ့လိုပြန်မှာပေါ့အခုမဟုတ်ဘူးပေးသူကယူသူစီမှာမျက်နှာလက်ခံတာအဲ့လိုဖြစ်နေပြီအခုတခါရဲ့ဒီတိုင်းပဲတခါရဲ့လှူတာလေလှူတဲ့သူတွေကယူတဲ့သူရှိမှမျက်နှာငယ်မဲ့ပွာရောက်နေပြီဘာမှမမှုပြပါဘူးကျုံနှုံးလေးပြောရတာပါနော်အဲ့ကြောင့်ဒီလိုက်မှုရင်နဲ့ဆိုတာ30ပုံပြန်ပါတယ်တဲ့အဲ့ဒါရွေ့ပြီးတော့ရှင်မငရဲကရောမှုလာလာအောင်ဘာရှူကြည့်လေသိကျင်နေဆိုရင်နော်ဒီလိုက်မှုရင်နဲ့ကလေဒီအောင်လေညာမရွေးပါဘူးအကောင်ပြန့်နှံ့ပြီးတော့မှုရပါပဲတဲ့နော်အဲ့ဒါနဲ့မေးဖို့တဲ့ဒီလိုက်မှုရင်နဲ့88က988ပေါ့နော်တိလာဇောင်တန်တိလာတကားပေါ့တဲ့သေကာရောရောဟဏသောပနံအဉ္ဉံတိလာတမံဥတော်ဒွါရံဝါပါဏနိဗ္ဗာန်ငရတပဝေတနေနတ်ပြည်နန်းနန်းတို့တက်ရင်တိလာနဲ့တူတဲ့အခြားသောဇောင်တန်လေကားဆိုတာဘယ်မှမရှားစရာမရှိပါဘူးနတ်ပြည်ကိုတက်ချင်တယ်ဆိုရင်ဒါနတ်ပြည်မှာမဟုတ်ဘူးပေါ်တက်ချင်တယ်ဆိုတာလေကားလိုတာပဲဒီကခုံးတက်လို့ရတယ်နေနေပဲရမှာပေါ့အမြင့်မရဘူးလေကိုကမိမိတက်ချင်းတယ်ဆိုတော့ဒီကလိုဖို့လိုတယ်ဒီတိုင်းပါပဲတဲ့လူပြေကနေတော့နတ်ပြေတက်ချင်းတယ်ဆိုရင်အကောင်ဆုံးခလေကတီလာပဲတီလာနဲ့တူတဲ့ခလေကဘယ်မှမရှာလို့မရနိုင်ဘူးဒီလိုပါပဲတဲ့နိဗ္ဗာန်ရွှေမျိုးတော်ကြီးတို့ဝင်ရောက်ဖို့အတွက်တီလာနဲ့တူတဲ့တကားပေါက်ဆိုတာလည်းဘယ်မှမရှာလို့တွေ့မှာမဟုတ်ဘူးနတ်ပြေတက်ဖို့ဆိုရင်ခလေကနိဗ္ဗာန်ဝင်ဖို့ဆိုရင်တကားလုံးဝရှုံးမရှိဘူးဒါကြောင့်မို့လူတွေကလေအဲ့နိဗ္ဗာန်တန်ပေးစောဟောတူကိုဘာဖြစ်လို့အတန်ကောင်းခင်ပြီးအော်နေကြလဲမသိပါဘူးနိဗ္ဗာန်ကဖွင့်ပေးပါနိဗ္ဗာန်ကဖွင့်ပေးပါနိဗ္ဗာန်ကဖွင့်ဖို့တယ်ဘာလို့လဲသိတာလို့တယ်အဲ့ကိုချင်းတရားမပြေးဆုံးမနဲ့ဘာဖြစ်လို့အဲ့နိဗ္ဗာန်ကဖွင့်ပေးပါလဲအဲ့သူမိဘပိုင်တဲ့တကားများထင်နေတာမျိုးတော့တော့အော်နေတာသူမိဘမှမဟုတ်ကိုတော်မှမဖွင့်ပေးခြင်းဘူးအဲ့လိုဘာအချင်းမှမကောင်းတဲ့ပုံကိုယ်တရားကိုနိဗ္ဗာန်ပို့နိုင်နိဗ္ဗာန်မှာရှိတဲ့ပုံကိုယ်တွေမှာဒုက္ခရောက်အောင်ပါဒီအာဘဘောအာဘတဲ့အာဘလေးတကူလူပြင်မှာတော့ငါတဲ့ကာမေသမိသာသနာတိတ်ကျွနွန်တဲ့လူတရားပေါ့နော်တုတ်တရက်သေးပြီးတော့ရဲရောက်သွားရဲရောက်တော့ပြမမင်းစီကိုနေထင်းကြီးကခေါ်သွားတာပေါ့လေအဲ့ဒါနဲ့စစ်တာပေါ့ဘာမှကျွန်းလို့နဲ့လေအာလူပြည်မာတော့ကကာမေသမိတ်ဆာသရာကိုအားရပါကျွန်းလို့နဲ့ပေါ့ဒါကြောင့်မို့ငရဲရောက်လာတာပေါ့ယမမင်းမစစ်တော့ဒီကောင်လက်ပြပို့ကွာငရဲထင်အောနေတာအရင်ကဆိုစစ်ဆေးတာရှိသေးတယ်အခုကမကောင်းမှုနဲ့ကျွန်းလို့ထားသေးတယ်ပြီးတော့စစ်တဲ့မစစ်ဆေးလက်ပြပို့ကွာအရှင်ယမမင်းဘာဖြစ်လို့ဒီလိုအပြည့်ကျွလုံးတဲ့ပုံကိုနတ်ပြည်ပေါ်ရမှာတော့နေပြည်မှာသူမြင့်မှရှိတယ်တဲ့အဲ့ဒါမျိုးမကောင်းတဲ့လူစဉ်ဘယ်သူမှလက်မခံခြင်းဘူးသူမြင့်မှပါသွားမှဆိုတော့ဒီကောင်ကြီးမှထလို့မရဘူးတဲ့ဩအဲ့လောက်ထိကိုယုံကြည်တာနော်အဲ့ဒါကြောင့်ဗမာတွေနော်မကြောက်ပါနဲ့အပေကြမှာကြောက်စရာကိုမလိုအမေဆောင်းတန်းရှိတယ်လေကားရှိတယ်ပြောမှာမမတက်တက်ဘူးမပူနဲ့အကန်းတင်ပေးသွားမှာမေးလိုက်ပြီဆိုရင်လေငရေဒရိစံပေးတာသူတွေကကြမှာကြောက်တဲ့လူတွေကြီးပဲအဲ့ဒီလူတွေပဲကုသလုံးနေကြတာကုသလူတွေမှာကြောက်စရာလိုတော့ကောင်းတာသာလုပ်တိုင်းဘာမှကြောက်စရာမလိုဘူးမကောင်းတာလုပ်တိုင်းသာကြောက်စရာလိုတာအတကူတော့ရှိတာပေါ့လေမကောင်းတဲ့လူနာမှာနေရင်တော့ကောင်းတာတော့ဒီနဲ့ပဲကြောက်စရာကောင်းတာတော့အမှန်ပဲအခုဦးဇင်းတို့ခေးသွားတဲ့အခါမှာပေါ့နော်ခေးသွားတဲ့အခါမှာဦးဇင်းတို့လမ်းမတည်တာအများရှိတယ်ခေးစဉ်မတည်တာလည်းအများရှိတယ်မိမယ်လို့ဦးဇင်းတို့ရွေးလိုက်တဲ့ပုံပေါ်ကတခြားလူမရွေးဘူး
သာမန်ပြည်သူယူရင်ယူလိုက်တဲ့ခါမှာအဲ့ဒီပြည်သူဟာခီးသွားဖြစ်နေတယ်လေခီးသွားကိုခီးသွားသွားမေးရင်အဖြေကချက်ချင်းရဖို့မသိရဘူးဦးဇင်းတို့ယူရတာအပွင့်ကြီးကြီးတွေယူတယ်လမ်းမှာတွေ့ရင်ပြောင်းသွားမေးတယ်ပမာလို့တကာကြီးပေါ့လေတကာကြီးဒီလမ်းဦးဇင်းမသွားတက်တော့ညွန်ပေးပါအောင်ဘာဖြစ်လို့လဲဆိုတော့သူအရာရှိဖြစ်တဲ့အတွက်ဒီမျိုးဒီနယ်မှာသူကျွမ်းကျင်ဆုံးပဲမိလက်တံမေးခွန်းချက်ချင်းဖြစ်နိုင်မှာပဲကိုကမဟုတ်တာမလုပ်ထားဘူးလေမဟုတ်တာမလုပ်ထားတော့အဲ့ဒီပုံကောင်ကိုအေးဆေးသွားရဲတယ်သူတို့လည်းပဲကိုကို criminal အနေနဲ့ကိုကြည့်တာမဟုတ်ဘူးလေကိုကပြင်းမှုကျူးလွန်ထားရင်တော့ဟုတ်တာပေါ့ပြင်းမှုမကျူးလွန်ထားတဲ့အတွက်ဘလို့ကိုကိုနောက်ချင်းကန်ချင်းကန်ဘာမှပြဿနာမတက်ဘူးအော်သူတို့လေသိတ်သဘောကောင်းတာပဲတန်းကျော် human right ကိုသူတို့ပြောတာစမ်းတော့မစမ်းတော့ဘူးပြသူတို့အပွင့်အပိုင်းမသိဘူးတွေးလည်းမတွေးဘူးသူကတကယ်လိုအပ်တဲ့ပုံပေါ်တယ်အလန်းကိုသိချင်ညွန်အာသဘောကြားနေနောက်ဆိုရင်စိတ်ချကိုယ့်ရဲ့ target ကသူတို့ပဲဘယ်နိုင်ငံရောက်ရောအဲ့ဒီပုံပေါ်လိုက်ရှာပြီးမေးတာအေးရောလို့လို့ဘူးနဲ့ရောက်တာပေါ့နော်အဒီမှာတော့သွားမလုပ်နဲ့အနာကတ်လို့တော့ကြာမှာမဟုတ်အဲ့ဒါမျိုးဒါကြောင့်မို့ကိုကဘလောက်ကောင်းကောင်းသူမကောင်းတယ်ကိုကအဆင်မပြေတတ်ဘူးဒါပေမဲ့ကံမှာတော့အဲ့လိုမဟုတ်ဘူးကံရဲ့သဘာဝကကိုကောင်းနေရင်ဘာမှပူဇံမလုပ်ဘူးလေကမတက်တတ်ဘူးမပူနဲ့သူ့သူတင်ပေးသွားနိုင်မယ်ဒါပေမဲ့တက်เสียလေကတော့ရှိပါစေဒီတိုင်းပဲနိဗ္ဗာန်မုံရမှာမပူနဲ့တက္ကနာကိုရောက်အောင်တော့သွားနိုင်ပါစေတိလရှိနေတဲ့ပုဂ္ဂိုလ်တွေကတက္ကနာရောက်ပြီတက္ကနာရောက်ပါလို့မှာဝင်ုံပဲပေါ့တက္ကနာရောက်နေတာမှငါဝင်ရမလားမဝင်ရစဉ်းစားစရာမလိုဘူးဝင်ုံပဲဘာမှစဉ်းစားစရာမလိုဘူးဒါကြောင့်နိဗ္ဗာန်ရောက်ခြင်းတဲ့ဆိုတဲ့ပုဂ္ဂိုလ်လည်းသီလလုံးချောင်းအောင်ထိုင်တယ်အပေမကြခြင်းဘူးကောင်းတဲ့ဘုံရောက်ခြင်းတဲ့ဆိုတဲ့သီလကိုပဲလုံးချောင်းအောင်ထိုင်တာဒါကြောင့်တန်ត្រာလဲခြင်းနဲ့ပြောပြောတန်ត្រာလွတ်ခြင်းနဲ့ပြောပြော main point ကတော့သီလပဲအခုပြောတဲ့ပုဂ္ဂိုလ်တွေကြည့်လိုက်ဗမာနိုင်ငံမှာသေပြီးအပေကြမှာကြောက်ကြတဲ့က you know that ပြကြတဲ့သီလမတော်တော့ပြောမရှင်းရှင်းလေးနိဗ္ဗာန်တော့မဝင်လို့ရတယ်အဲ့တော့ဒီဆိုရင်ပြင်းနေပါရဲ့နဲ့အပေကျမှကြောက်နေသေးတော့မဟုတ်သေးဘူးလေ။နော်ဘာကြောက်နေတာတော့။အဲမယုံတာလားမလုံတာလားမေးစရာဖြစ်တာလေ။တီလားမလုံလို့ကြောက်တာလား။ဗုဒ္ဓစကားကိုမယုံလို့ကြောက်တာလား။တချို့ကတီလားလုံပေမဲ့ဗုဒ္ဓစကားမယုံလို့ကြောက်တော့မပြောတတ်ဘူးပေါ့နော်။ဒါကြောင့်မို့မေးကြည့်လိုက်။မင်းဒီလောက်ကြောက်နေတာမလုံတာလားမယုံတာလား။ตัวเปลี่ยนพี่ได้มั้ยยုံได้ไม่ยုံกูลงได้ไม่ลงกูพี่แอซบ้ามาลงไม่ได้ป่ะเนาะอะแล้วเราอุเซนบ้ามาเกลุไม่ได้ถ้าตีละเยซ้วยหมดเปลืองนี่ล่ะซ้ําเนี่ย20กองตีละเยตันซาโตบันติวอนะอราซาเนาะมุฏฐามณีวิบูตีตายถาโตบันติยติเนาะตีละบูธนาบูตีตาปะเลปรเมียတွေเนี่ยตสาสินทะเดပြည့်ရှင်မင်းတွေဟာတဲ့တိလတစားဆင်ထားတဲ့ယဟန်တို့တင်းတက်လှပခြင်းမရှိပါဘူးတဲ့တိလတစားဆင်မြန်းထားတဲ့ပုဂ္ဂိုလ်ဟာသာတင်းတက်လှပတာတဲ့ဩဒါဘောမင်းဝတစားဝတ်ထားတဲ့ပုဂ္ဂိုလ်ဟာကြွားဖို့တာဝတ်ထားတာတဲ့ကျင့်ဖို့တွဲဝတ်ထားတာမဟုတ်ဘူးကြွားစရာကိုအကြွားခံတဲ့ပုဂ္ဂိုလ်ဟာသာတန်ဖိုးထားတာတဲ့ကျင်းစရာကိုကျင့်တတ်သူကသာတန်ဖိုးထားတာကြွားစရာကိုကျင်းသူကတန်ဖို့မထားဘူးကျင်းစရာကိုကြွားသူကတန်ဖို့မထားဘူးဒါပေမဲ့ကြွားစရာထက်ကျင်းစရာကပိုလှတယ်တိုက်တန်နဲ့ရှင်ကြည်တာကြွားစရာဆိုတာကထားခရတာကျင်းစရာကယူသွားတာချမ်းသာပေးဆိုတဲ့ပုံစံကိုကြည့်လိုက်အကုန်ထားခရတာတပြားမှယူမသွားနဲ့ကိုကယူသွားမယ်ဆိုတာကဘယ်သူမှထမ်းမပေးပါဘူးชวยอาซากงชมมาตะแกโกตะแกโกเป็นโกยป่ายสายมู้สู่ดาบาหม่ำมะเตียลอกออกโกไอ้ตีเดอาตุบะป่ายสายมู้บ้ามาไม่ရှိดาอานาโลจิมะก้องโลดาโกอ่ะเนเนดิพุ่งไปทาดาตาเป็นดีแท้หมดโกอะล่ะเจ้าบัวมาซาวะนีเนี่ยปัดตะดาเป็นผิดๆบาเป็นผิดๆปอนะอกงโลว่าจวาเสียกามะยาเดကျင်းစရာကနေတယ်
ခက်တာအဲ့ကြွားစရာကိုလှတဲ့ထင်တို့သူတို့ဟာတွဲဆောင်ထားတာပေါ့နော်ကျင်းစရာကိုသာတကယ်ကောင်းကောင်းမွန်ကျင့်ကြည့်အိုပဲမဲ့လှနေတာကြွားစရာကိုဝေါ်ထားတယ်အိုလည်းမလှပါဘူးအခုရုတို့ရွာတာနဲ့တို့ချို့ရှိသေးတယ်အိုကြီးအိုမာတွေသူတို့ရဲ့ခန္ဓာနဲ့မတန်တော့ဝေါ်ထားတာရှိမှာပေါ့ပြောမှာတချို့ကအမလီရှင်မြတ်တို့မိုးနိုင်တို့ပြောတာပေါ့ဝတ်ခဲ့ဖူးတာပေါ့ဘွားဘွားပေါင်းများစွာကဒီထဲမှာကဝတ်ခဲ့တာပဲသူမမှန်မိတယ်အခုလိုမျိုးကြွားချင်းတဲ့စိတ်နဲ့ဝတ်ခဲ့လို့ပဲအခုကြွားစရာမရှိတော့တာလေကြွားစရာမှန်တယ်များထားခဲ့ရတာမို့လို့နောက်ဘွားကြံကြွားစရာမရှိတော့ဘူးကျင်းစရာထားစရာမလိုဘူးပြသွားလျာပါနေတာသန္တရာတခြားမှုကြွားခဲ့ပြီပြီမဖြစ်ဘူးတာလည်းမရှိသလောက်ပဲမရှိသလောက်ဆိုတာသုဒ္ဓဝါဒ၅ပုံခန့်နေလို့ပြောရတာမဖြစ်ဘူးတာမရှိသလောက်ပဲမမှန်မိဘူးလေအဲသူတို့ကြွားတာတော့ကိုယ်ကပိုးတော်ကြွားเสียရှိအောင်အဲ့ဒါကြောင့်ကျင်းစရာနဲ့ကြွားစရာရှင်းလိုက်တဲ့အခါမှာကျင်းစရာကပိုတင်းနေတာပေါ့တဲ့နော်ပြီးတော့ဘေးပေါ်မှာလွတ်ချင်းကြော်စောထင်ရှားချင်းအတ္တနုဝါဒတိဘေယံဝိတံတယတိတပ္ပတောဇနိတိကေတိဟာတင်္စသီလံသီလဝတ္တံတရာသီလဟာသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တို့အားမိမိကိုယ်ကိုဆွမိမိဆွဆွဲခြင်းအတ္တနုဝါဒပေးစားတဲ့ဘေးပေါင်းကိုအကျင့်မဲ့ဖြစ်စီကင်းစေတယ်။ဟုတ်တယ်ကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်ကိုကိုယ်ကမတွန့်မပြစ်မတင်ဘူး။ဘာဖြစ်လို့တင်စရာအပြစ်ကိုမရှိတော့ကိုယ်အပြစ်ပြောတဲ့ဆိုတာကိုကျင်းတရားကောင်းသူမှထုံးစံမရှိဘာဖြစ်လို့လဲမှားတာမှမဟုတ်ဘူးရှင်ပြရဲ့ရှင်ပြတို့မသိလို့ပါဒီတော့ဘဝမှာအမှားလောက်တာမဟုတ်ပေမဲ့မှားသွားတာရှိတယ်မှားမှန်မသိလို့ပါတတိတာထားပြီးတော့ကြည့်တနည်းပြောစရင်သီလကာယကံဝစီကံကိုသာထိမ့်ပြီးလုပ်ကြည့်အမှားဆိုတာမရှိဘူးပြောမှာပါရှင်ပြဒီတော့မှားမလို့ပြင်သူများအပြည့်ပြောတယ်ဟုတ်စံပေါ်လူမိုက်လူမဆက်ကပြောမှာပဲဘုရားဗောင်းများမှားလို့လေဘာဖြစ်လို့ဒေဝဒအပြည့်ပြောရတာဒါဒေဝဒပဲပြောရတာပေါ့နော်ဥစဉ်တော့ထင်ရှားတာပေါ့ဒေဝဒသက်သက်မဟုတ်ဘူးဘုရားနဲ့အပြန်ပို့ဖို့အားလုံးကဘုရားကိုအပြည့်ပြောကြတာပဲဘုရားဗောင်းများဗောင်းများမှားလို့တာတို့လေလူမိုက်ကလူမိုက်စကားပြောမှာပဲလူကောင်းလူကောင်းစကားပြောမှာပဲလူမိုက်ကလူမိုက်စကားပြောတာလူကောင်းကဘာမှနားစရာကြောင်းမရှိဘူးဘာမှပြိုင်စရာအကြောင်းလည်းမရှိဘူးဘုရားပြောတဲ့စကားတွေမှာပါပြီးသားလေနာစာခௌတမဆေကိဉ္စီယေနာဝေညူပရေဝေညူဆိုတဲ့စကားပြောတာသီလသမားတွေပညာပြည့်စုံတဲ့ပုဂ္ဂိုလ်တွေကိုဝေညူလို့ခေါ်တယ်ကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်တွေပြောပြီးဆိုရင်ကိုကျင့်တရားမကောင်းတဲ့ပုဂ္ဂိုလ်မို့လို့ပြောရတာကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်တို့ကချီးကျူးတာလေအဲ့ကြလူမိုက်တွေကနေတော့သူတို့မိုက်တယ်လို့မမိုက်လို့သူတို့ဆိုးတယ်လို့မဆိုးလို့ကိုအပြစ်ပြောတာအနေသာကြီးဘာမှဖြစ်စရာမလိုနော်ဒါကြောင့်မို့ကိုကိုအပြစ်တင်တဲ့ကိစ္စသူများကိုကိုအပြစ်တင်တဲ့ကိစ္စလုံးဝမရှိပါဘူးဟုတ်တယ်လေကြိုက်တဲ့နေရာအပြစ်တင်ကြည့်အမှားမှမရှိတာစကားလည်းမမှားဘူးအလုပ်လည်းမမှားဘူးလေကုံတရင်ကြော်စောထင်ရှားခြင်းရှင်လန်းဝမ်းမြောက်ခြင်းကိုလည်းဖြစ်ပေါ်စေတတ်တယ်တဲ့ဒါသီလရဲ့ဂုဏ်ပေါ်နော်ပြောဂုံတို့ရဲ့မူလဘုဒ္ဓကိလေသာခွန်အားဖြည့်ဆည်းခြင်းပေါ့နော်ဂုဏနဲ့မူလဘုဒ္ဓတာဒေါသနံဗလကာတိနောဣတိတိရတဝိညာဉ်ယံအာနိတန္တာကထာမူခံတိလဟာလောကီလောကုတ္တရာဂုံကြီးစွာမှန်သမျှတို့ရဲ့မူလဘုဒ္ဓအရင်းမြစ်ပဲလောကီနဲ့ကြည့်မလားလောကုတ္တရနဲ့ကြည့်မလားဂုံတိတ်ခာရဲ့အမြင့်ဟာတိလပဲကိလေသာပြည့်ဒေါသတို့ရဲ့လွန်ကျူးခြင်းခွန်အားကိုလည်းဖြစ်စီတတ်တယ်တဲ့ကျွလွန်တတ်တဲ့ဆိုတဲ့ခွန်အားအလုံးကိုဖြစ်စီဖြစ်တယ်အိဗယ်ကတော့ရှောင်ခြင်းနိုင်သွားတယ်ပေါ့ဗျာဒါကတော့တဲ့သီလရဲ့အကျိုးအနိသင်ကိုသိရှိစေဖို့တဲ့အရေးအမွဲပြဆိုတာပါအရေးအမွဲပြောတာနော်အရေးအမွဲပြောတဲ့စကားတောင်မှအာရစရာကျဉ်းနှံစရာနှစ်သက်စရာဖြစ်နေတာတကယ်သာလီတိတိကျပြောမဲ့ဆိုရင်ဘလောက်များပြည့်စုံလဲမသိဘူးဟုတ်ပြီအဲ့ဒီဂုံတွေ ਨੇ ပြီးဆုံးပါတယ်ဆိုတော့သီလတွေကဘာတွေလဲပေါ့เนาะလာပါပြီဗျာစာမျက်နှာ28သီလအမျိုးအစားများကိုပြဆိုခြင်းဟ
ကိုချင်းတရားနဲ့ပတ်သက်ပြီးတော့အမျိုးအစားပေါင်းစုံကိုပြပေးမှာအဲ့ဒီလီလာကိုကြည့်ပြီးတော့ကိုကရှောင်ရံဆောင်ရံကိုသိသွားတာပေါ့နော်ဒုက္ခလီလာ14ပါဒုက္ခကနေနော်နှစ်ခုတွဲလေးတွေ14ကိုရှိပါတယ်လို့ပြောတာအဲ့ဒါဒုက္ခတိလာ14ပါအဲ့ဒါ14တွဲရှိမှာပေါ့နှစ်ပါးနှစ်ပါးနှစ်ပါးနော်ပရမဒုက္ခတိလာနှစ်ပါးပရမတတွဲဟုတ်ပြီနော်ပရမတတွဲစာရိတ္တဝါရိတ္တစာရိတ္တဆိုတာကျင့်ရမှာဝါရိတ္တကရှောင်ရမှာကြည့်အောင်စာရိတ္တတိလာဒါကိုလောရမယ်လို့မြတ်စွာဘုရားကနေပြီးတော့ပြဉ္ညာတော်မူထားတဲ့သိက္ခာပုဂ္ဂိုလ်လိုက်နာပြီးကြည်ကြံကြုပ်ကိုပွားများအထောက်တာကြတော့စာရိတ္တသီလတဲ့ဒီစာရိတ္တသီလသရတရားနဲ့ဝရိယရှိမှပြည့်ပြည့်စုံနိုင်တဲ့သီလတဲ့ချစ်ထပေါ့အဲ့မှာအန်တားလိုက်လောက်တာကျင်းစရာမှန်တဲ့များကိုကျင့်နိုင်တဲ့ပုဂ္ဂိုလ်ရဲ့ဂုဏ်ဟာသရတရားနဲ့ဝရိယရှိမှသရတရားရှိတဲ့ဝရိယမရှိနဲ့မရဝရိယရှိတဲ့သရတရားမရှိနဲ့မရအဲ့ဒါအန်တားလိုက်လောက်တာကျင်းစရာမှန်တယ်များကိုကျင့်နိုင်တဲ့ပုဂ္ဂိုလ်မှာဂုဏ်တစ်ခုရှိတယ်တတ္တနဲ့ဝိရိယဗုဒ္ဓဘာသာယုံကြည်ပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေယုံကြည်ယုံမဲ့ရှိတယ်ဝိရိယမရှိတဲ့အတွက်သီလမပြည့်စုံဘူးယုံကြတယ်မှတ်လိယုံတာဟုတ်ပတ်တော့မသိရယုံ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 တော့မီးသေးတယ်နောက်ဆုံးတော့ယုံပြီးဖြစ်နေမှာအဲယုံကြတာလေယုံနဲ့မလုံတော့ဘူးယုံတဲ့အတိုင်းချင်းနံအောင်ကြိုးစားမှာဝိရိယဆိုကြိုးစားတာပြောတာဟုတ်ပြီနော်သူပြောတာရှင်းရှင်းလေးနော်စာရိတ္တချင်းသုံးရမယ်အယမှန်တယ်များဆောင်းရံမှန်တယ်များပေါ့နော်သူကဆောင်းရံဆောင်းရံနှစ်မျိုးကိုဆောင်းရံမှန်တယ်များပြီးပြီးစုံအောင်ဆောင်းဖို့ဆိုရင်တတ္တနဲ့ဝိရိယရှိမှာတစ်ခုခုရောလို့မရဘူးဟုတ်ပြီနော်နောက်ထပ်လာမယ်ဝါရိတ္တသီလဝရိဒာရှောင်းရင်ဒါတွေကိုမလုပ်ပါနဲ့လို့မြတ်စွာဘုရားပယ်တော်မူထားတဲ့အရာတွေကိုမလုပ်တာဝရိဒာအဲ့ဒီဝရိဒာသီလကသရတရားရှိမှပြည့်ပြည့်စုံတာတစ်ချက်ပဲကျင့်စရာမလိုဘူးယုံနဲ့အေးပါဏာတိပါဒကျွလွန်ဒီအပြစ်တဲ့ဟေးရပြီဟာပါဏာတိပါဒရှောင်းဖို့တည်းဒီလိုလုံးနေစရာမလိုဘူးဘာမှလုံးစရာမလိုဘူးရှောင်းစရာကိုတတ္တတရားရှင်ရှောင်းနိုင်တယ်ဆောင်စရာရှောင်းတယ်ယုံနဲ့မရဘူးယုံနဲ့ယုံရမယ်ကျင်လဲကျင်ရမယ်ဟုတ်ပြီနော်လွယ်လွယ်လေးပါဗျဒါပေမဲ့ဥစဉ်တော့ဝါရိတတီလာရှောင်းစရာကိုတတ္တတရားနဲ့ရှောင်းပြီးတော့ဆောင်စရာကိုဝေရနဲ့မဆောင်တာတော့မပြည့်စုံဘူးမပြည့်စုံတဲ့အတွက်ရဖို့မလွယ်ဘူးဘုရားရဲ့သားတော်ဖြစ်တဲ့ရှင်ရဟုလာနဲ့ပတ်သက်ပြီးဥစဉ်တော့ဆုံးမတဲ့စကားတွေမှာပေါ့နော်ပါပါတယ်ဝတ္တံအပရိပုရေနောသီလနာပရိပုရတိ။ဆောင်းရင်နဲ့ပတ်သက်ပြီးတော့ဆောင်းစီရာသီလများကိုပြည့်စုံအောင်မဖြစ်ထားရင်သီလမပြည့်စုံဘူး။ဒီဆောင်းရံမှာဆိုအများကြီးပဲဆောင်းရံ။အမေအဖေဆိုရင်မိဘကျင့်ဝတ်လာမယ်။သားသမီးဆိုရင်သားသမီးကျင့်ဝတ်လာမယ်။အဲ့ဒါအားလုံးကဆောင်းရံ duties and obligations ။ဒါရရှောင်းလို့မရဘူး။ဆောင်းရတာအငါတို့မိဘမလို့ငါတို့အသားအဲမရဘူးစင်ချင်မရှိဘူးဒါတောင်းဝန်တွေဝတရားတွေလောက်ကိုလောပါပါဒါကြောင့်မို့မင်္ဂလာတရားတော်မှာထည့်ပြောထားတာလေမာတာပိတုဥပဒါနံဗုဒ္ဓဒါရသသင်္ကဟောအဲ့ဒါအားလုံးဒီစာရိတ္တသီလကိုပြတာအာရေဒီဝရီဒီပါပါမင်းစပါနာစသံယမောအဲ့ဒါကဝါရိတ္တသီလရှောင်းဉဏ်ကိုပြောတာဒါပေမဲ့လူတွေကအာရတေဥရိတေပါပါမကောင်းမှုကိုရှောင်ဖို့ပဲစိတ်ကိုပြီးတော့ကောင်းတာကိုဆောင်ဖို့စိတ်မကိုဘူးအဲ့ဒီပုံပုံတွေကတိလနာပရိပုရတိတိလပြည့်တယ်လို့ပြောလို့မရဘူးဥပမာဆိုပါစို့အမေဆိုတဲ့ပုံပုံတရားအမေဟာသူ့သူ၈ပါးတိလယူထားယူထားရှင်ပြောမယ်ဆိုတော့ဗျာတိလရှင်ဝတ်ပြီးကျောင်းမှာသွားမနေသေးသေး၍အိမ်မှာရှိနေသေးသေး၍မိဘချင်းဝင်သူမှရှိလို့ရှိတယ်။ငါကသီလယူထားတာမို့လို့မင်းတို့ထမင်းချက်မကျွေးနိုင်ဘူး။မင်းတို့ချက်စားကြလို့ပြောတဲ့အခါမှာသာသမီကကိုနှောင့်ယှက်တယ်လို့လာမှာအမေတို့ကဘာတော့ဘာညာကူကဖြစ်လာပြီ။အဲ့မဲ့ conflict ဖြစ်တာအိမ်မှာတင်းမယ်။
ဆောင်းစရာကိုမဆောင်တာနဲ့တပြိုင်တည်းပောက်ကတွေတန့်စီပြီးရောက်လာတယ်ပြဿနာတန့်စီပြီးရောက်လာအာငါသီလယူထားတာလीသီလယူထားတာကိုကြိုက်ကိုကြိုက်လို့ကိုလို့တာမှန်တယ်ဒါပေမဲ့ကိုကျင့်ရမယ့်အကျင့်ကိုကျင့်ဖို့မမေ့နဲ့ဒီတိုင်းပဲငါသီလယူထားတာမို့လို့ငါခန္ဓာမှာမနေမဲ့အိမ်နဲ့ပတ်သက်ပြီးငါမှဘာမှမိုက်လဲစေမလို့မဆိုင်ဘူးလीအမှိုက်ရှိရင်မိုက်လဲရမှာပဲရှုံးနေရှင်းရမှာပဲသီလယူထားတာကြတော့ရှောင်သီလပဲယူတာလीဥစ္စံတို့ဆောင်သီလတစ်ခါမှမပေးဘူးပါဏာတိပါရဏိနာနာကာမိတုမိသဇန်ဘုဒ္ဓဝရသူရမေရတာ၅ပါးပေါ့နော်ချစ်ပါခြင်းမဲ့ပါဏာတိပါရအာရိနာဒနာအဘိမစရိယဘုဒ္ဓဝရသူရမေရယဝိကလာဘောဇနာနိစ္စကိတာမာလာကန္တာဥစ္စာတဲ့နဲ့မာတဲ့အဲ့ဒါအလုံးဟာစာရိတမဟုတ်ဘူးဝါရိတရှောင်ဖို့လည်းပြောတာရှောင်သီလဘောဇနာပြောလိုက်တာရှောင်သီလအကုန်ပြောလို့မပြီးနိုင်ဘူးဘာဖြစ်လို့ကိုယ်အိမ်မအိမ်မနေတဲ့အခါမှာကိုယ့်အမှရှိတဲ့သာသမီဟာကိုယ့်ရဲ့သာသမီကိုယ့်ထက်မှရှိတဲ့မိဘကိုယ့်ရဲ့မိဘအဲ့ဆိုကိုမသာသမီကျင့်ဝတ်ကြောင့်မိဘကျင့်ဝတ်မှာရှိနေတယ်။ဒါတည်းမကဘူးကိုအိမ်မှာအလို့သမားရှိမဲ့ဆိုရင်အလို့ရှင်တယ်လို့ဒီမှာကျင့်ဝတ်လာပြန်ပြီ။အဲချော်ချက်ပြီးအိမ်မှာအဲ့သမီးရှိမဲ့ဆိုရင်ကန်ကြည့်အဲ့သက်ကျင့်ဝတ်လာပြန်ပြီဗျာ။အော်ကျင့်ဝတ်တွေများလိုက်တာ။အဲ့ဒါကြောင့်ပြောတာ။အဲ့ဒီကျင့်ဝတ်မပြည့်စုံဘူးဆိုရင်သီလနာပရိပုရဒီသီလမပြည့်စုံဘူး။အာတုဒ္ဒသီလဒုပိညောစိတ်တွေကကနဝိနေတည်သီလမပြည့်စုံရင်စိတ်တွေတည်ငြိမ်ဖို့မဖြစ်နိုင်ပါဘူးပညာလည်းပြည့်စုံဖို့မဖြစ်နိုင်ပါဘူးစိတ်တွေလွင့်နေမှာပေါ့စိတ်တွေလွင့်ပြီဆိုရင်ဝိကိတစိတ်တော်နေကကောတမ္မာတမ္မာနပတ္တတိစိတ်တွေကလွင့်နေတဲ့အခါမှာအမှန်ရှိတဲ့တရားကိုသိဖို့မလိုတော့ပါဘူးအမှန်သာပေါ့တချို့မိဘတွေသာသမီနဲ့ပတ်သက်တာပဲဖြစ်ဖြစ်တချို့သာသမီတွေမိဘနဲ့ပတ်သက်တာပဲဖြစ်ဖြစ်အိမ်မှာလိုအပ်တဲ့အားလုံးမလုပ်ပေးခဲ့မိဘူးဆိုရင်တရားထိုင်နေပြီမဲ့ငါလေးဘာမျှလင်းဟင်းသွားပါလိမ့်ငါလေးဘာမျှမလုပ်ပေးမိပါလိမ့်စိတ်ကလွင့်ပြေးတာလေတရားမရနိုင်ဘူးဒါကြောင့်စာရိတ္တသီလကိုရင်ကြည့်တယ်ဘာဖြစ်လို့တတ္တနဲ့ဝိရိယနှစ်ခုပေါင်းပါဝါရိတ္တလွယ်တယ်အိမ်နေုံနဲ့ဝါရိတ္တကြည့်တယ်တရားယုံတယ်လေကံယုံတယ်လေတရားယုံဆိုလို့ရှိခုမှာပေါ့ကံယုံရေရှောင်ကျင်လိုက်အောင်ပဲပေါ့ဒါကြောင့်အဲ့ဒီနေုံနဲ့ပြည့်တဲ့သီလဝါရိတသီလအဲ့ဒီနေုံနဲ့မပြီးတဲ့သီလစာရိတသီလတို့ပါပါတယ်ဝိရိယပါတယ်ဒါကြောင့်အန္တနိုင်လောက်ထားပြီးပါဒါလုံးဝတော့မှကျင်ရတော့မှတော့အဲငါတို့အစာသင်ပြီးပြီဒီလိုနဲ့မရဘူး apply မလုပ်သေးသေးဘူးအိစာပို့စာမဟုတ်ဘူးစာအုပ်ထက်ကစာပဲတနည်းပြောဆိုရင်ပုံနေတဲ့စာဒီစာအုပ်ပေါင်းထောင်ကြီးဝယ်လဲပဲအဲ့စာကိုစာဖြစ်မှာမဟုတ်ဘူးဥစဉ်တော့သင်နေဆိုတာအချိန်ယူပြီးသင်ရတာမလားသင်ပြီးတဲ့ဆရာရဲ့အချိန်နဲ့ကုန်တယ်ကိုယ့်ရဲ့အချိန်နဲ့ကုန်တယ်အခုဆိုပူဆိုသေးအရမင်းရဲ့အချိန်နဲ့ကုန်တယ်တယောက်တည်းမဟုတ်ဘူးအကုန်လုံးတန်းစီပြီးတော့ကုန်တဲ့ကိစ္စဒါညမို့ mutual respect ပေါ်တယ်လေးစားပါပြင်ပါတယ်ဝရိယစူးစမ်းကြည့်ရတယ်apply တော့ apply မလုပ်သေးသေးယူအဲ့ဒီစာအလုံးကကိုကျင့်တရားပြပြောင်းနေမှာ death and a life ဆိုတာမတူဘူးစာမှန်တယ်များ death အဲ့ဒီသိနေတဲ့စာကိုအတိထည့်ပြီးတော့လေစူးစမ်းကြည့်လိုက်မှာ alive အသက်ရှင်သန်တာအသက်ရှင်သန်နေမှာအလုပ်ကလုပ်လို့ရတာကိုသိနေတဲ့မတားနဲ့ရှင်နေတဲ့လူရှင်းကြည့်လို့သိနေတဲ့မတားကစကားတစ်ခုတော့ပြောဖို့မရဘူးရှင်နေတဲ့လူကအကုန်လုပ်လို့ရတယ်အဲ့ဒါပြောတာပေါ့ကိုကျင်တရားပြည့်စုံတဲ့ပုဂ္ဂိုလ်ကလူတရကိုကျင်တရားမပြည့်စုံတဲ့ပုဂ္ဂိုလ်ကတော့လူတာမရအဲကြောင့်ဗမာနိုင်ငံကလေစာရိတ္တနဲ့ဝါရိတ္တသီလအကောင်းတယ်ပြောရမှာပေါ့နော်တချို့တဝက်ပြောတာပါတကယ်တည်းကအာယီပြည့်စုံအောင်ကောင်းတာတော့မဟုတ်ဘူးစာရိတ္တတော့တော်တော်အာနေတယ်တော်တော်အာနေတယ်အဲ့ဒီကျင်းဝန်ကိုပြောမယ်ဆိုရင်ပြောလို့မကုန်နိုင်ဘူး။ဘာဖြစ်လို့လဲဆိုတော့သူအဆင့်ဆင့်သွားတာကိုဦးဇင်းလို့ဆိုဦးဇင်းဘုံကြီးကျင်းဝန်။ရဟန်းကျင်းဝန်ပေါ့နော်။အဲနောက်ထပ်အပေါ်ကြည့်မယ်ဆိုရင်ကိုကတပည့်ကျင်းဝန်လာမှာ။ကိုအောက်ကြည့်မယ်ဆိုရင်ဆရာကျင်းဝန်လာပြန်ပြီ။အာတကကျင်းဝန်အာစုံနေတာပဲ။ကျောင်းမဆိုကျောင်းကျင်းဝန်။ဒါကြောင့်မို့လွတ်သွားတဲ့ကျင်းဝန်ဆိုတာမရှိဘူး။စာရိတ္တကတအားကျက်ပြန့်တယ်။ပြောရင်ပြောသလောက်ကိုထွက်တယ်။ဒါကြောင့်မို့တတိထားပြီးတော့ဝိရိယဆိုင်နေမှာ
အဲ့ဒီလားပြေဆုံးတာဟာဝက်မရှိဘူးပေါ့နော်အမလီပါဏတိပါတာလေးရှောင်းခြင်းလေရှောင်းနိုင်တာပေါ့သူအဲကွန်ခန္ဓာမှနေတော့ချင်းရမလာဘူးလေရိုက်ဆံမှမလို့တာမိကို၄၅ရက်ပြတ်ခိုင်းကြည့်လာမယ်ဘက်တန်နဲ့ပြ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 ဆိုတော့ကြီးကြီးရဲ့နဲ့အဲ့ဒါကိုလေရှောင်းစရာမလိုလို့ရှောင်းတော့ကွယ်သူ့ကိုယ်သူလူကောင်းလို့ထင်တာမျိုးမဟုတ်ဘူးဗျာလုံးစရာကြုံပါရဲ့နဲ့ကျွလွန်စရာကြုံပါရဲ့နဲ့မကျွလွန်မှလူကောင်းလို့ပြောလို့ရတာအရေးဆန်တဲ့ဝေးလို့အရေးမတော့တာအရေးကြောင့်သူမရှိလို့အရေးမတော့တာထူးဆန်းလို့လာပြောနေတယ်တော်ရှိတယ်အဲ့ဒီဒါကလူကောင်းပြောလို့မရဘူးရှောင်းစရာမလိုလို့မရှောင်းမကျွလွန်တာဘူးပဲလူကောင်းလို့ပြောလို့မရဘူးဒါမဲ့ဆောင်းစရာနေရာတိုင်းမှာရှိတယ်ဗျာလမ်းပေါ်သွားတာနဲ့တာပြီးစီကံဥစ္စာကလေတော်တော်ကိုတိုင်းနာများဟာကြီးပေါ့နော်ဥပမာဆိုပါစို့အခုကြောင်ထဲမှာဆိုရင်ဦးစင်းတို့ကဘုံကြီးကြောင်စင်းအောင်ကိုတိုင်းနာဒါပေမဲ့လမ်းပေါ်ရောက်တာနဲ့ဘုံကြီးမတော်ဘူးနိုင်ငံသားဖြစ်သွားတာနိုင်ငံသားဥပဒေနဲ့ဦးစင်းတို့သွားပါအာငါတို့ဘုံကြီးပဲသွားချင်သွားမှာလုံးချင်တော့မရဘူးဆိုပါစို့ကားစီးတယ်အာဘုံကြီးကလေလိုင်စင်မလို့မရဘူးရှင်မဲကြောင်ထဲမှာလိုင်စင်မလို့မှန်တယ်လမ်းပေါ်မှာမရဘူးအဲ့ဒါလိုက်နာမယ်စီကံခေါ်တယ်ဘုံကြီးကမလို့စီစဉ်မောင်းညံပေါင်းမရဘူးဒါကြောင့်ဘုဥစဉ်တော့ဒီစာရိတ္တသီလအရာသိကျဲတယ်တကယ့်ကိုကျဲတယ်အဲ့ဒါကြောင့်အဲ့လိုမျိုးမလုံးမှဆိုလို့ဘာလို့ပြည့်ဥပဒေတွေထုတ်ပြရတယ်ဆိုပါစို့ဗျာရင်စီကံလန်စီကံလိုက်နာမယ်လို့ပြောတာလူသားနေလို့ထုတ်ပြန်တဲ့ဥပဒေမှမဟုတ်တာစီကံမရှိလို့ထုတ်ပြန်တဲ့ဥပဒေတွေမိနီမဖျားရဘူးဘာမလို့ရဘူးလို့မိမိပြန်ရင်ဘာဖြစ်မှာမလို့ကြည်လိုက်ဖြစ်လာမယ့်ပြဿနာရတန်းစီနေတာအဲ့ဒါလူသားပွဲမဟုတ်ဘူးလေဒါဝရိဒသီလနဲ့မဆိုင်ဘူးစာရိဒသီလနဲ့ဆိုင်တာဒါကြောင့်မို့နိုင်ငံတွေမှာတော်တော်များများပေါ့နော်အခုနောက်ဖက်မှာဆိုရင်စာရိဒသီလတော်တော်လေးပြည့်စုံတာတွေ့ရတယ်စာရိဒသီလတော်တော်ပြည့်စုံတယ်အာအိုးစရာဒါမှဒါစာရိဒသီလလို့သူပြောထားတာမဟုတ်ဘူးနော်လူသားတယောက်အနေနဲ့ဒါလိုက်နာရမယ့်စီကံအမိုက်ဆိုမပြရဘူးအမိုက်ပြရမယ့်နေရာတည်တံ့ရှိပြီးသားလမ်းပေါ်ဆိုဘာမလို့အကုန်သူတို့ကတကယ့်ကို used to ဖြစ်နေတကယ့်ကို developed ဒီလူတွေဒီစီကံနဲ့ပတ်သက်ပြီးဖြည့်ဆည်းဖို့မလွယ်တော့ဘူးဘာဆိုတာစာရိတ္တဆိုတဲ့အတိုင်းအလေးချင်းအာကောင်သွားပြီဗမာတွေဥစဉ်လေးတော်တော်မျက်စိရားတယ်ကွန်ရစားပြီးတော့လမ်းပေါ်ကွန်တွေထွေးချတာတွေကစာရိတ္တအာနေတာအဲ့ဒီလူတွေနိုင်ငံညသွားကြည့်မလီယူသိနေလိုက်တာအဲ့ဒါကြောင့်လူတဦးတယောက်ပေါ့နော်ကိုချင်းတရားကောင်းဖို့ဆိုရင် by law and by law ဆိုတာကိုရှိတယ်ဗမာတွေကလေကိုချင်းတရားနဲ့ပတ်သက်ပြီးတော့ကိုချင်းပြီးပြီလို့ထင်တာမဟုတ်ဘူးကိုချင်းအောင်အများအပ်ပြရတယ်အဲ့ဒါ by law ပဲတချို့စီကံတွေကြတော့နိုင်ငံတော်ဥပဒေနဲ့ပြန်ထိုင်ပြရတယ်စီကံမရှိတဲ့ပုံကိုယ်တွေကိုအေးအေးယူမယ်လို့ထုတ်ပြန်လိုက်ရင်လူကအေးအေးယူမှာကြောက်တယ်အဲ့ဒါဗမာတွေကမလို့သူတို့ကိုယ်သူတတ္တတရားနဲ့ပေါ့နော်ငူရီကမပါတာဒါကြောင့်သူကထက်ပေးတာတယ်စာရိတ္တသီလတတ္တတသက်နဲ့မရဝူရီကလည်းလို့တယ်ဗမာရဲ့ပြောတယ်မလို့သူပြည့်တဲ့သူခံလိုက်မယ်ဥပမာဆိုကြပါစို့သူပြည့်တဲ့သူခံမယ်ဆိုကိုယ့်အိမ်မှာရှိတဲ့သားတယောက်စာမချက်ဘူးသူ့သူကြားလိုက်မယ်ထားထားလေဆဲနေတယ်မင်းတို့သူရင်ကြီးလိုက်မယ်ထားထားလေပြန်စဉ်းစားကြည့်အဲ့ဒီကောင်းလေးရဲ့ရိုင်းလာမှာပြဿနာအပြင်မှာပဲရှာမှာမဟုတ်ကိုယ့်ဘက်ပြဿနာရှာမှာအဲ့သူကနဲ့သူပဲလေထားတာပေါ့ရလားမရဘူးဗမာတွေအစာရိတ္တတိလာအာနေတာအဲ့ပေါ်သွားတာအဲ့လိုမျိုးအသိဉာဏ်နဲ့တဲ့ပုဂ္ဂိုလ်တွေကိုဥပဒေလိုက်နာအောင်နိုင်ငံတော်ကဥပဒေနဲ့ကြပ်ပေးရတယ်ကျက်တာများလိုက်ကျင်းသွားတော့တော်တာအပြေးမကျူးတော်တော့ဘူးအခုကမဟုတ်ဘူးသူကနဲ့သူပဲသူကနဲ့သူပဲလှော့ထားတာဘာသူကနဲ့သူကမှာတော့စာရိတ္တသီလပြုတ်ပြီးသားဝီရိယနဲ့ချက်ပေးရတယ်မလောက်ချင်ဘူးလားလောက်ချင်လောက်ရတယ်အဲဥပဒေထုတ်ပြန်တဲ့ပုံကိုယ်တွေခေါ်ပြီးတော့ပြီးတော့မှသင်တန်းတို့ဝီတော်တို့မှသင်တန်းတို့ပဲပေးရမလို့ဖြစ်နေပြီမကောင်းဘူးပြောရတာတော့နိုင်ငံဥပဒေမခိုင်မှန်ပြည်သူရချောင်းနေတယ်အဲကြောင့်လုံးဝစီကံမရှိဘူးဦးဇင်းတို့ဒဝဲတခါပေါ့နော်ဒီအရှိတော်ဟန်ရှာမှာအတန်ရှင်ဆုံးစုတက်ကိုသေးတယ်အ
အဲ့ဒါနဲ့လေဖျံဖို့စင်ကြတယ်မစင်ကြတယ်အဲ့ဒီမှာရေတောက်ပြီးတော့ဒီဘူးတွေလမ်းပေါ်ပစ်ချတွေးမပေါ့ခွန်ရစားပြီးတော့ထွေးချဦးစင်ရဒီသင်္นานကိစ္စနဲ့ဆင်းတော့လေမျက်စိကိုရှားနေတာပဲအဲ့ဒါအေးယူမလို့မရှိဘူးအေးယူမလို့မရှိရင်သူကခရီးကိုမစားဘူးကိုချင်းတရားမကောင်းတဲ့ပုဂ္ဂိုလ်အလုံးကိုဥပဒေနဲ့အေးယူပေးရတယ်။ဘာဖြစ်လို့ဦးစင်တို့ပြောရဲတာလဲဆိုတော့ဘုရားရှင်ကိုယ်တိုင်ကလူကောင်းဆိုတဲ့ပုဂ္ဂိုလ်တရားဖြစ်လာခြင်းအကြောင်းကိုပြောတဲ့အထက်မှာပေါ့နော်အချက်နှစ်ချက်သူကတွေ့ရတယ်။သူတော်ကောင်းတရားဖြစ်ဖို့တွေ့ရတယ်။ပေစုံပန်သံဃာကိုကြည်တတ်တာကိုတွေ့ရတယ်။ပေစုံပန်ကြည်တဲ့အခါမှာအပြစ်ကျွလွန်တဲ့ပုဂ္ဂိုလ်အားလုံးကိုပေါ့နော်အပြစ်ပေးနေတာကိုတွေ့တဲ့အချိန်မှာအော်အပြစ်ကျွလွန်သူသူ့ကိုအပြစ်ပေးတတ်ပါလားဒီအပြစ်တွေမခံရအောင်ငါရှောင်ကြရမှာပါလားဆိုတဲ့အတိအကျောက်နဲ့ပြုကောင်းဖြစ်တယ်တစ်ချက်ပေါ့နော်ပြီးတော့သန္တရာအခုပေစုံပန်မှတောင်မှအပြစ်ကျွလွန်တဲ့ပုဂ္ဂိုလ်အပြစ်ပေးသေးရင်ငါကျွလွန်ထားတဲ့ဒုစရရဲ့အပြစ်တွေကိုနောက်နောက်သန္တရာမှာလည်းပေးနိုင်တာပဲဆိုတဲ့အတိအကျောက်လည်းပဲရှောင်ကြဉ်ပြီးလူကောင်းဖြစ်တယ်။နောင်တန်တရာမှာဖြစ်တယ်ဆိုတာဥစ္စာသေပြီးမှကြုံပါ။အခုအပြစ်ကျူးလွန်သူအပြစ်ပေးတာမတွေးရင်လူတိုင်းကအပြစ်ကျူးလွန်သူဖြစ်လာလိမ့်မယ်။အပြစ်ကျူးလွန်သူအပြစ်ပေးရင်မလိုက်နာသူအပြစ်ပေးရင်လိုက်နာတဲ့သူတွေဖြစ်လာလိမ့်မယ်။အခုသွားခဲ့တဲ့နိုင်ငံထဲမှာပေါ့နော်။တိတ်သဘောကြတဲ့နိုင်ငံတခုရှိတယ်။ဂျာမနီနိုင်ငံအင်္ဂလန်တော့ဗျာလက်မှတ်ကိုတအားစစ်တာပုံစံကြည့်တာအင်္ဂလန်မှာခိုးစစ်တဲ့လူများလို့နဲ့တူပါရဲ့ဂျာမနီကတော့မဟုတ်ဘူးဗျာလုံးဝကိုမစစ်တာ we trust you မင်းတို့ယုံဒီပိုက်ဆံလေးလောင်းနေတော့မင်းတို့လိမ်ပြီးစီးစရာမရှိဘူးသူတို့ကကိုယ်ကိုယုံတယ်လို့ကိုယ်ကလည်းယုံကြည်နေနေပြီးနိုင်အောင်ကြိုးစားတယ်ဒုတိယကတော့ဆွစ်ဇာလန်ပေါ့ဆွစ်ဇာလန်ကတော့တခါကြရင်လိုက်ဖမ်းတာတွေ့တယ်။တာပြီးတော့စစ်တာမီလိုတော့ဒန်ကတော့ကြီးကျယ်ရိုက်တာ။ဒါပေမဲ့စစ်ခဲတယ်ပေါ့နော်။ဂျာမီကလုံးဝမစစ်ဘူး။ဒါဆိုရင်ခိုးစစ်တဲ့လူမရှိနိုင်ဘူးလား။ရှိနိုင်တာပေါ့။ဒါပေမဲ့အ ਨੇ စုဖြစ်သွားတာပေါ့။ကွာတာလေ။ဥပမာပြင်းကလှုပ်လိုက်ကြည့်ပါလား။တခါပိုင်း PS လှုပ်တော့အောင်စင်။နှစ်ရတာနှစ်ပိန်းဖြတ်ပြီးတော့နှစ်ခါပြေးတဲ့လူရှိသေးတယ်။ကိုချင်းတရားတွေလေ။အဲ့ဒါစာရီသူရဲ့ PC ခိုးလို့လာတော့ PC ခိုးတာမဟုတ်ဘူးဒါပေမဲ့လိုက်နာမယ်စီကန်းကိုဖြစ်စီပြတယ်အဲ့ကြောင့်ဗမာနိုင်ငံတိုင်လောခံရင်တော့သူ့သူကျင်းလိမ့်မယ်လေတဲ့စိတ်ကူးရင်နေနဲ့ကိုကိုတိုင်သီလနဲ့ပတ်သက်အဲ့လောက်ကြီးတီးခတာမဟုတ်ဘူးကိုကိုကျင့်မှုอ่ะတရားလောက်မှာမဟုတ်ပဲအဲ့ကြောင့်နိုင်ငံတော်ကနေပြီးတော့စာရီဒသီလနဲ့ပတ်သက်ပြီးလဲရှောင်ကျင်းနေအောင်ဥပဒေထုတ်ပြန်ဖို့ဒို့တို့ဝါရီဒသီလနဲ့ပတ်သက်လဲဥပဒေထုတ်ပြန်ဖို့ဒို့တဲ့ဒါကတော့ဘိုင်လောပေါ့နော်မိုင်လောကြလို့စလို့ကိုဘာသာရေးခေါင်းဆောင်တွေကနေပြီးတော့လူတိုင်းလူတိုင်းကိုချင်းတရားကောင်းအောင်ယုံကြည်မှုတွေထည့်ပေးရတယ်ယုံကြည်မှုတတ်တာလို့ခေါ်တာပေါ့ဘုရားယုံတရားယုံသံဃာယုံလို့နဲ့မရဘူးကံယုံမှုလည်းလိုသေးတယ်ဘုမတိဘုရားတရားသံဃာတိတ်ယုံတာကံပြောသလောက်မယုံဘူးဒါကြောင့်စိမကံပဲဖြစ်နေကြတာရှင်တော်ဘုရားတက်ကြတယ်တက်ကြရကိုကတက်တာဦးစင်တို့ဦးစင်တို့တော်တော်များများရောက်ဖို့ပြောရမှာပေါ့နော်ချာချောင်းတို့ဆန်းဖို့တို့ပြီးတော့မော့တို့ fire the place ညင်းမှာပြောစရာမလိုဘူးဒီနေရာညင်းမယ်နေရာချွေတော်ဘုရားသွားကြည့်စဉံပွားနေတာအဲ့ဒါစာရိတ္တသီလမရှိတာတရားကျင့်တဲ့ပုဂ္ဂိုလ်တွေကိုအာဏာတက်ရင်အသံမထွက်နိုင်ဘူးခက်တာတရားကျင့်တဲ့ပုဂ္ဂိုလ်ကအသံထွက်နေတာဒီပြီပရိသေရေဘောချွင်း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 မလွယ်ဘူးတိုင်းဆူတောင်းဦးစင်းဘတ်တော်မှာတမတာမဖြစ်ပါစေနဲ့ဦးစင်းတွေမှာ9ရက်နဲ့ကြာအောင်မဦးစင်းတို့တင်းနဲ့ပြီးသွားပြီသိစေချင်တာအသိဉာဏ်မရှိတဲ့ပုံကိုလက်ခွတ် education တမားတွေကိုဘိုင်လောနဲ့သွားတယ် education ရှိတဲ့ပုံကိုကြတော့မိုင်လောနဲ့သွားဘာမှမရှိတဲ့ပုံကိုသူကန်နေသူ့ရဲ့အမှန်လေးစာရိတ္တဝါရိတ္တလာပြီလေတရားတရားလည်းမရှိဘူးဝိရိယလည်းမရှိဘူး
အဲ့ဒီပုဂ္ဂိုလ်တွေသေပြီးအပေကြမှာကြောက်တာကြောက်တင်ပါလေမိကြည့်လိုက်မယုံကြီးမနဲ့ဈေးသွားတဲ့အခါမှာတွေ့တဲ့တငယ်ချင်းတယောက်ကိုငါတို့ကကံယုံတယ်နင်းတည်ရဲပြီလားအာတည်ဦးမဖြစ်သေးဘူးငါတို့ဆင်းသင်းမဖြစ်သေးဘူးကုသရာမစုရသေးဘူးပရမဒုက္ခသီလမှတင်ဦးဆုံးကြာရှုံးခဲ့ပြီသီလအလုံးပြောစရာကိုမလိုတော့ဘူးဒီနှစ်ပါးနဲ့တဲ့နဲ့တင်မယ်ဦးဇင်းတို့ရှုံးပြီပမာဏဝင်အဲ့နှစ်ပါးဆိုတော့မရှိဘူးတင်နဲ့မတင်နဲ့တူပါရဲ့တော့ပဏာတိပါဒါဆိုပြီးပြီအဲ့ပဏာတိပါဒါကျွန်းလို့နေကြတာပဲလေငါမိသားစုလိုက်မငါမိသားစုလိုက်တင်နေကြတာပဲလေအာတက်စနဲ့ထိုးတာအကုန်သေးတာသူတို့မိသားစုလိုက်သေးကြည့်ပါလားဘလို့နေမှာတော့ကိုကျက်စာတရားကိုမရှိတာဒါကြောင့်ဝါရိတသီလလည်းမရှိဘူးစရိတသီလတော့ပြောအောင်နေတယ်အဲ့ဒီသီလမရှိရင်ခုနပြောတဲ့မပိုင်မနာနှပြုတ်တက်ဖို့လေကနိဗ္ဗာန်ဝင်ဖို့တကားဆိုတာအခုကပြောင်းပြန်ဖြစ်နေတယ်အဲ့သီလမရှိရင်အပယ်စိတ်မှုတကားပွင့်နေတာလေကတော့လေကပဲတက်မဲ့လေကမဟုတ်ဆင်းမဲ့လေကဖြစ်နေတာဟုတ်ပြောပေါ့ညမကောင်းမကောင်းနေပြောရကောင်းနေပြီပုဂ္ဂိုလ်ဒီတော့ပြောဖို့လိုးနေပြီထင်တာပဲလိုးနေပြီထင်တာပဲလူကြီးအကုန်ပါတယ်လူငယ်တွေအားနဲ့ကျသွားမကြည့်နဲ့လေလူငယ်တွေအားနဲ့ကျဆိုလူကြီးအပေါ်မှာမေးနေတာလူကြီးတွေကိုယ်တိုင်ကအကျင့်မကောင်းကြလို့လူငယ်တွေမကောင်းတာဘာမှမဆန်းဘူးအဲ့ဒါကိုနင်တို့လူငယ်တွေကဒိဋ္ဌိတွေအေးဘောသူကဒိဋ္ဌိအသေးစားတယ်လူကြီးကဒိဋ္ဌိအကြီးစားတယ်ပေါ့ဒိဋ္ဌိရမှုလို့ဒိဋ္ဌိဖြစ်တာဘာဆန်းမှန်းအဲ့တော့မိဘပြောသေးတယ်နင်တို့လူငယ်တွေတော့ခက်တယ်လူကြီးရပိုခက်ခက်လို့လူငယ်ခက်ကုန်တာဦးဇင်းတို့လည်းပါတာပါပဲဘုရားဝါဒနဲ့ပတ်သက်ပြီးဟောပြောတဲ့နေရာမှာကျင့်သုံးနိုင်ဖို့ apply လုပ်ဖို့၄၀သုံးဖို့အတွက်မသင်ပေးဘူးလေသိပြီးမှသုံးဖို့လို့သင်ပေးတာလေလက်တွေ့အသုံးချမယ်စာရိတ္တသေတာမသင်ကြဘူးသိပြီးရင်ဘိမ့်မှန်ပေါ့မယ်ဆိုတာအကြီးပဲကိုယ်တော့ယုံလိုက်တာဗိမာန်ပေါက်မယ်ဗိမာန်ပေါက်မယ်ဆိုတော့ဩယူရီးယားရောက်မှသိတယ်တေပြီးတဲ့ပုံကိုယ်ကြီးပဲသူကဗိမာန်တိလေးဆောက်ပေးတာဩအဲ့ဗိမာန်ကိုတေပြီးဗိမာန်ပေါက်မယ်ဘယ်မသိခင်ကောင်းနေဖို့မကြိုးစားပဲနဲ့တေပြီးမှကောင်းတာသွားမြုံနေနေတာအာတတ်တာတသက်ဒီလူကြီးလွယ်လိုက်လေမလွယ်ပါဘူးဦးစင်ပြဿနာတော့အမကန်ကောင်းတာအခုလိုမျိုး online ပြောတော့ရေးရတင်းတင်းပြောရေးလားတတိကောင်းမိတာနော်ရှေ့မှာဆိုရင်မျက်နှာပြက်သွားတာကိုကမြင်တဲ့အခါမှာဆက်ပြော့ဖို့ခက်သွားတယ်။ဟာထိသွားပြီလားမသိဘူး။ငါမကြည့်ရင်ပြဿနာအဲ့ဒီပြဿနာတွေကြောက်ပဲလူတွေတိတိနာမသိတော့ဘူး။အခုတော့ဟန်ကြတယ်။ဗီဒီယိုပိတ်ထားကြတယ်။မမြင်ရဘူး။ကိုယ်လည်းပြောချင်တယ်။ကြီးတာပဲ။ကောင်းတော့ကောင်းတာအဲ့ကိုပြည့်ရဲ့ကြီးစုပေါ့နော်။အစကဥစ္စာတည်းပြောရဲပေါ့။အခုတယောက်တည်းတင်ဖို့ဆိုရင်စတင်ကားစားတော်တော်အိုတိုအန်တန်ငါယူရီလာမသိဘူးတယောက်တည်းပြောရမှာလေဟုတ်ကောခံဝကြနာပဲအော်ဟန်ကြလိုက်လေအဲ့ဒါဘုမာနိုင်ငံမှာလေပိုင်တော်လည်းမရှိဘူးမိုင်တော်လည်းမရှိဘူးမိုင်တော်က individual လူတိုင်းလူတိုင်းမှာကိုယ်ပိုင်စီကံကိုယ်ပိုင်ကျင့်ဝတ်ရှိရမယ်ပိုင်တော်ကကျင့်တော်တနိုင်ငံလုံးမှာရှိတဲ့ပုံကိုယ်တွေတပုံစံတည်းဖြစ်နေရမှာမဖြစ်ဘူးဥရောပနိုင်ငံတွေပေါ့နော်သူတို့ထူဆန်းတာသူတို့နိုင်ငံတွေသူတို့မှာကိုယ်ပိုင်ဥပဒေတော့ရှိကောင်းရှိမှာပေါ့နော်နိုင်ငံတွေတော်တော်များများကဖွဲ့ပြချမ်းသာမှုမရှိဘူးဗျတပုံစံတည်းသူနေတာထိုင်တာသွားတာလာတာပြောတာဆိုတာအကုန်လုံးဒီပါတာဒီဗလော့ဖြစ်တာတော့တမျိုးပေါ့နော်ဒါပေမဲ့အခြေခံသဘောတရားကြည့်လိုက်မယ်ဆိုရင်လူတွေရဲ့ကိုကျင့်တရားတွေလူတွေရဲ့နေထိုင်ပုံတွေလူတွေရဲ့ရှင်းတဲ့ပုံရတယ်တပုံစံတည်းနှိမသွားတာပိုင်တော်လေအဲ့ဒါကိုဗမာပြောတယ်အမေအနောက်နိုင်ငံရေးချင်းကိုတွန်းမှုတွန်းမှာပေါ့တဲ့သူ့အိမ်မှာကြည့်တယ်အနောက်နိုင်ငံပြည်စီတွေကြီးပဲတိတ်ကြည့်ကြတာဘုန်းကြီးရစာအဲ့တော့မလေးငါတို့မိစ္ဆာတီတွေပြည့်ကုန်မှာပေါ့အဲ့မိစ္ဆာတီထွင်တဲ့ပြည်စီကိုပဲသူကအသေးအတန်ကိုင်တဲ့ဖုန်းကအိုင်ဖုန်းအမေရိကန်မောင်းတဲ့ပုံပေါ်တယ်အဖုန်သုံးတယ်ဖူဆန်ခက်ပါတယ်
အခုဒီလစားတာမို့လို့စပြောရတာလေ။ဘာဖြစ်လို့မတိုးတက်တာလဲ။ဘာဖြစ်လို့မလုံးမြောက်တာလဲ။အဖြစ်အရှင်းရှင်းနေပဲ။ဒါကြောင့်မို့ဘုရားရှင်ကနေပြီးတော့သူရဲ့သားတော်နဲ့နှိုင်ပြီးတော့ဥပမာပေးခဲ့တာ။ဘောတံပရိပုရိဏောသီလနာပရိပုရေတိ။အာသုဒ္ဓသီလောဒုပိညောစိတ်တေကေကနဝိနေတိ။ဝိကိတစိတ်တို့စိတ်တော်နေခဲ့ကောတမ္မာဓမ္မနပတ္တိတဲ့။စိတ်တွေကပြန့်လွင့်နေပြီဆိုရင်အမှန်တရားသိဖို့မလွယ်ဘူး။အဟုတ်ကိုဗျာ။လူတွေရဲ့ကိုကျင့်တရားဘယ်လောက်ဒီပြည့်ပြတယ်ဆိုရင်တရားထိုင်နေတယ်အเจ้าမှာတရားထိုင်နေတယ်ဆိုတော့နည်းနည်းတော့သိသင့်တာပေါ့ဘေးကနေအတန်ချက်ချက်ဖွင့်လို့ဖွင့်ဘာကြီးဖွင့်လို့ဖွင့်စိတ်ရောလွင့်ပြီပေါ့အဲ့ဒါကိုကျင့်တရားအဲ့ဒါစာရိတ္တပဲသူတို့ပြောနေမယ်55ဖွင့်တာဘာဖြစ်လို့အဲ့ဒါကြောင့်ပြောတာအဲ့လိုကောင်းပါတဲ့ပုံဥပဒေနဲ့ရေးယူပြရတယ်ခက်တာအဲ့ဥပဒေကဖွင့်ပြထားတာဒီရောဘာမှလုပ်လို့မရဘူးအဲ့ဆိုတော့စိတ်တွေကလွင့်ပြီပေါ့အပတ္တမနောတတ္တမံအမှန်တရားဖြစ်တဲ့သူတော်ကောင်းတရားကိုမမြင်ဘူးဆိုရင်ဒုက္ခနာပရိမောဇ္ဇတိတဲ့ဒုက္ခသစ္စာလည်းမသိဘူးဒုက္ခလည်းလွတ်စေအကြောင်းမရှိဘူးတဲ့ယောဂီတွေသေဒနာဖို့ကောင်းတာပေါ့တဲ့ခုနှစ်ရက်ဆယ်ရက်အချိန်ကုန်ခန်းပြီးသွားထိုင်ယောဂီစည်းကမ်းလည်းယောဂီစည်းကမ်းလည်းမသိကြောင်စည်းကမ်းနဲ့ကြောင်စည်းကမ်းလည်းမသိပြီးတော့အပြင်ကလည်းပဲအဖြစ်နဲ့ရှိအာနောက်နေ့ခါလဲဒီနေ့လိုပဲလာတွေ့ကြရမှာပေါ့လေပြေးသားမှာအဲ့ဒါနဲ့ပဲနှောက်ယှက်ခံနေရတာအဲ့ဒါကိုလေလူတွေကကိုချင်းတရားလို့မထင်ဘူးကိုချင်းတရားလို့မထင်ဘူးကိုချင်းတရားမှလေတမာတိကိုထူထောင်တဲ့ပုဂ္ဂိုလ်အတွက်သီလကိုတောင်းလို့လုပ်တဲ့ပုဂ္ဂိုလ်အတွက်ကာမအာရုံကိုရှော့ချပေးရတယ်သူပြောပြီးသားလောကီအာရုံကာမဂုဏ်နဲ့စတဲ့ပုဂ္ဂိုလ်သီလမလုံးသီလလုံတဲ့ပုဂ္ဂိုလ်ကဒုက္ခအာယံကံမကုန်လေးစားစရာအကြောင်းမရှိဘူးကိုယ်မလိုက်စားပေမဲ့ဘိနာဖွင့်နေတဲ့ပဲအာယံကပါသွားတတ်တာကိုအဲ့ဒါကြောင့်ဒီဥစ္စာတော့အကြံပေးတယ်အရင်ကတော့အဲ့လိုအကြံမပေးဘူးအခုစံအကြံပေးတယ်ထွက်စရာတော့လည်းမရှိဘူးဆိုရင်တရားလည်းတကယ်ထိုင်ကျင်နေဆိုရင်ပေါ့နော်နောက်နိုင်ငံမှာသာသွားထိုင်တော့ဘာဆိုတော့ noise pollution လုံးဝမရှိဘူး air pollution ကြတော့သူကတက်နေတော့ရှော့ချတာပေါ့နော်ကာဗွန်အောက်ဆိုက်ရထွက်လာတဲ့အခါမှာ air pollution တော့နည်းနည်းရှောင်းအောင်ခက်တာပေါ့နော်ဒါပေမဲ့ဒီမြို့ပြင်တွေမှာပါမယ်ဆိုရင် air pollution မရှိဘူးမြို့ထဲနေနေမြို့ပြင်နေနေ noise pollution တော့လုံးဝမရှိဘူးအခုဥစဉ်နေခဲ့တဲ့နေရာ Manchester University ဆိုတော့ကတ်နေတာဥစဉ် University သွားကြည့်တာတိတ်ကြီးကျယ်ခံနာတာပဲလူတွေတောင်းတဲ့ချီပြီးတက်နေတာဘာသာမှမထွက်ဘူးဘုမာပြီမာလီရိတ်သားလေးဖွင့်တယ်လူတရားနေရာစူညံနေ noise pollution ဥစဉ်လို့စိတ်ကိုဖြစ်စီပြတတ်တာအဲ့ဒါအသံမပြူဘဲနဲ့ငြိမ်ချရလဲပဲစာရိတ္တတည်တာပါပဲအဲ့အသံမပြူဖြစ်အောင်ဝိရိယစာရတာယောဂီတွေကိုယ်တိုင်ကတရားကျင့်ပါရင်လည်းအချိုးမပြေဘူးဆိုရင်တော့တရားမကျင့်တဲ့သူအချိုးမပြေတာစမ်းတော့မစမ်းဘူးအဲ့ကြောင့်သီလနဲ့ပတ်သက်ပြီးအတိအကျသိအောင်လေ့လာထားသင့်တယ်။တမာရီပေါ်ဆောင်တဲ့ယောဂီတွေပေါ့လေ။ကိုကိုတိုင်ကစာရိတ္တဝါရိတ္တမသိပဲနဲ့ဗျာ။အာကိစ္စမရှိပါဘူးဆရာတော်ပြောလိမ့်မယ်။ဆရာတော်နေရာထဲမှာလည်းပြောလို့ရမလားလို့။သူအိတ်တဲ့ခန်းကစားလည်းကြည့်စရာမှမရှိတာဘလို့တော့ကြည့်လို့ရမှာတော့။ချမ်းချမ်းဖန်ဖန်နော်။အဲကြောင့်စာရိတ္တသင်ထားစာရိတ္တသီတာပြောပြီးသားနော်။တိတ်ကျက်ပြန့်တယ်။မြင်တဲ့များကြားတဲ့များနေရာအလုံးမှာရှိတဲ့အရာအလုံးနဲ့ပတ်သက်ပြီးစီကံရှိရတာပြီးတော့လူလူချင်းဆိုရင်လေးစားရတာပြီးတော့လိုအပ်ရင်လုပ်ပေးရတာစကနှလုံးနဲ့သုံးတာကအပ္ပစာနာနဲ့ဝေယဝစ္စာပဲအဲ့နှလုံးပဲအဲ့ဒါစာရိတ္တသီတာရဲ့ဂုံပဲအပ္ပစာနာကပစ္စည်းဥစ္စာဆိုရင်စီကံရှိပါစီကံရှိပါလို့ပြောကြတယ်တန်ရှင်းတာလည်းပါတာပေါ့နော်တမစီလဲတာလည်းပါမယ်မှိုက်ကောင်းတာလည်းပါမယ်ဒီလိုယောဂီရရှိသေးတယ်ငါတို့တရားထိုင်ဖို့လာတာမိုက်လှဲစရာမလိုဘူးဆိုတာအစမလွယ်ဘူးအဲ့ကြောင့်သင်္นานတက်ကြပါသင်္นานတက်ကြပါအားလုံးဒီလိုမသိရင်တယောက်တည်းလေခုတာတော့မှမျက်လုံးကလုံးဝမျက်လုံးပေါင်းများစွာနဲ့ကြည့်ပြီးသူပဲခံနိုင်မလဲငါကြည့်နေပြီးဆိုခုကမဟုတ်ဘူးမျက်လုံးအားလုံးပြောသွားတာသူတို့သူကုသရတာသူငါတို့ကအာနာပါနာရှုနေတာလေအာနာပါနာရှုတာမဟုတ်အာနာပါနာရှုနေတာတွေ့သမျှစားပြီးတော့လေ
ဘာပြောမိပါလဲအဲ့ကြောင့်တရားမရတာသီလသမားရဲ့အခြေခံပြောပြီးသားအခြေခံကိုမခံရင်အခြေမင်းပြူကြတော့မှာအခုပြူကြတာမဟုတ်ပါဘူးပြူနေပြီးသားပါဖြိုးစရာလိုပဲနဲ့ပြူနေတာမျိုးနော်အဲ့ကြောင့်ယောဂီဆိုရင်ယောဂီလိုက်ပေါ့နော်လူဆိုရင်လူလိုက်သိတဲ့နာတရားတော့ထားပါဦးဇင်းတို့နောက်နိုင်ငံသိထင်သေးကြတာဦးဇင်းတို့ကိုယ်တိုင်အရင်ပါခဲ့ပူပါတယ်ဒီကောင်နဲ့မိစ္ဆာတိတိတွေဦးဇင်းတို့ဒီသစ္စာဒေသနာနဲ့တွားကြည့်လို့ဒါမိစ္ဆာတိတိလို့ပြောရတာသီလနဲ့တွားကြည့်ရင်သူတို့ပို့လုံတယ်စရိတသီလကတော့တော်တော်ကောင်းတယ်တော်တော်ကိုကောင်းတယ်စရိတသီလကတော့ဝရိတသီလမကောင်းလားဆိုမေးတဲ့အခါမှာသူတို့မှပျက်စီးတတ်တယ်ဟာဆိုရင်ပါဏာတိပါဒနည်းနည်းရှိတတ်တယ်ရှိတယ်ဆိုတော့ငါဖန်တတ်တာကိုငါ့ကိုလေဖရှင်လောက်တာတော်တော်ဝါမှာပါတယ်သူအဲ့ဒီငါဖန်တယ်ပြီးရင်အကောင့်လေးတွေပြစ်တတ်တာအဲလူတန်းတော့မဟုတ်ပါဘူးလူတန်းတော့မဟုတ်ဘူးဒါကြောင့်ပါဏာတိပါဏာတိပါဒသူက limited ပေါ့နော်အကန့်အသတ်နဲ့သူကသွားတယ်အာဒိဏဒါနတော့မရှိဘူးထင်တာပဲနောက်နိုင်ငံသားစင်ပြောတာပါဒါဆိုရှင်များဒီရောက်ကြာဘူးတာပြင်သင့်နဲ့အီတလီသွားတဲ့အခါမှာကပိုင်းနဲ့တတိထားတော့မှန်တယ် migrate နေအာဖရိကပြန်လာတဲ့ပုံကိုယ်တွေအမဲတွေပေါ့နော်လောက်တတ်တယ်သူတို့အစ်စ်တွေကတော့တော်တော်လေးထူးထူးခြားခြားတွေ့ရတယ်အစ်စ်တွေကတော့တိတ်ယူသားတာဗျာတော်တော်လေးကိုယူသားတာတွေ့ရတယ်အာရှင်မတွေ့တဲ့ပုံကိုယူသားလို့ပါဒီပေါ်ယူသားတဲ့ပုံကိုယ်တွေယူသားတာတွေ့ရတယ်အဲ့လိုပဲပြောမှာပဲမတတ်နိုင်ဘူးဒါပေမဲ့သူတို့ကတော့သိကြတယ်ပုံမျိုးသိမှတ်ကုန်ပြူတာ it's a human တာလူသားပေါ့နော်ကာမေသမိဆာဆာရလူတွေပြောတာပေါ့နော်သူတို့မှာကာမေသမိဆာဆာရကိုပြောတာတော်တော်ခက်တယ်ပြောရမှာဘာဖြစ်လို့တော့မိဘရဲ့အုပ်ထက်မှုနဲ့သူတို့မှာသိတာမရှိဘူးလေဦးဇင်းတို့ကမိမအမျိုး20ရှိရမှာလားမိအုပ်ချုပ်တာအဖေအုပ်ချုပ်တာသူတို့က16နှစ်ကလေးကအုပ်ချုပ်မှုလွတ်သွားပြီလေ It's your own ကိုကိုနဲ့ပဲဆိုင်တာလေအဲ့ဆိုသူဘလို့လို့သွားပြီးတော့ဆုံးဖြတ်ရမှာတော့ဆုံးမြတ်တော့ခဲ့တယ်ပြီးတော့သူကတယောက်နဲ့တွေ့ရင်တယောက်နဲ့ပဲတွေ့တာလीဒါနဲ့ပြတ်ပြန်နောက်တယောက်နဲ့တွေ့တယ်ဆိုတော့အဲ့ကာမေသမေဆာဆာပြောတာတော်တော်ခဲ့တယ်မူသားလည်းပဲသူကပြောခဲ့တယ်ပြောရမှာသူကသင်ကလေးကကလေးကလေးကပေါ့နော်မှန်တာကိုဝန်ခံတတ်အောင်သင်လာတာတော်တော်တော့ထူဆန်းသားဗျလူကလေးစရာမလိုဘူးလीဘာဖြစ်လို့သူပြစ်စီခိုးတာလည်းမဟုတ်သူမတရားလုပ်တာလည်းမဟုတ်ကိုမှားတဲ့ကိုဝန်ခံတာဟာဒါလိန်စရာလို့မူတာဝါရနဲ့ပြသေးပြီအဲ့လိုသင်တာပေါ့နော်ဒါမှတခုတော့ရှိတယ်သူတာမေရီယာပေါ့နော်ဒါလည်းလူတိုင်းတောက်တယ်လို့ပြောလို့မရပါဘူးဒါမှတောက်တာတော့များတာပေါ့နော်များတာမဆန်းဘူးလေဒါဘိုင်လုံးနဲ့လေသူတို့ကကန့်တာတာမဟုတ်တယ်လို့မိုင်လောပေါ်တယ်သူတို့ရဲ့ယုံကြည်ကိုးကွယ်ရတယ်ပဲကန့်တာတာမဟုတ်ဘူးဒါမတော်ဘူးဆိုတော့ဥပဒေသူတို့မှရှိမှမရှိတာအစ္စလာမ်နိုင်ငံဆိုရင်ပေါ့နော်အစ္စလာမ်လူမျိုးတွေကတော့ဟုတ်တယ်သူရမီရလုံးဝလုံးခွင့်မရှိဘူး it's a law ဒါသူရဥပဒေပဲခရီးအနေမှာမရှိဘူးမရှိလို့မလိုက်နာတာဘာမှပြဿနာမရှိဘူးထူးထူးခြားခြားပေါ့နော်ဦးဇင်းတို့အခုရောက်ဖို့တဲ့နိုင်ငံတွေတော်တော်များများထဲမှာပေါ့အရေးသောပြီးရံပြစ်တဲ့လူတွေမျိုးပဲတွေ့နေတယ်အရေးကသူက entertainment လေသူကတကယ်တကယ်ကတော့ပျော်ဖို့သူကတောက်ကြတာကိုရံပြစ်ဖို့တောက်တာပါဟုတ်တာပြန်ပါပါရှင်မဇက်ကတော့ဇက်ကတော့ရိုက်ပြတာပဲရှိတာလေသွားကြည့်လိုက်အောင်ဘယ်ဝလုံးခုံးနဲ့ကြည့်ပြီးတော့ဇက်ကလေးကြည့်ပါအားဒါကြည့်လို့သွားထင်လို့မရဘူးတောက်ကြပါလေသူကတောက်ကြပါလေအမေချမ်းမဖြစ်ဘူးပေါ့နော်ဗမာတွေကလေ32 34တောက်ပြီးတော့ရံပြစ်ဖို့စီမံဖြစ်နေတာအဲ့ဆိုဝါရီဒာသီလမှာကြည့်မယ်ဆိုရင်လည်းသူတို့ကအားသာတယ်ပြောရမှာဘာဖြစ်လို့သူတို့ကပါဏာတိပါဒအနေကြည့်မယ်လို့တဲ့စီမံခန့်နဲ့မတော်ဘူးအဒိနနာမလို့ကာမေသမစ္ဆာမရှိဘူးဘုဒ္ဓဝါဒမရှိဘူးသူရမေယျရှိတယ်ပေါ့ဘမရှိနေမှာပါဏာတိပါဒတော်တော်လုံးကြတယ်အဒိနနာနာလည်းလောက်ကြတာပဲ corruption ကပေါ်လုံးလို့ကာမေသမစ္ဆာဆိုတာတရားဝင်မဟုတ်ပါနဲ့မင်းနေတူကြားနေတာပဲဘုဒ္ဓဝါဒမလဲလို့ရမလားမလဲရင်ပဲမိသွားမှာပေါ့သူရမေယျဟာရစီတော့တင်ရတယ်တည်းဝါရီဒသီလချင်းရှင်းတဲ့ဆိုတာတောင်မှဗမာတွေရဲ့အားနည်းချက်ကများနေသေးတယ်။စာရိဒသီလတော့ဘာမှမရှိနဲ့။ပြမပေါ့
အာသူတို့ကဆက်ရှင်နေကလေးကမိဘအိမ်ပေါ်ကဆင်ခိုင်းလိုက်တယ်ဒါ state အလုံးတွေမဟုတ်ဘူး state အလုံးတွေလုပ်ပေးတာမိဘဆိုတာအများအားရှိနေတာမဟုတ်သေတယ်ကိုယ့်ကိုယ်ရုံးကန်တောင်းလုပ်ထားတာဥမာတွေလို့အဲအများအားမိဘနာမှာကန့်နေရမယ်အိုကြီးအိုမဖြစ်နေပြီမိဘခုထိချက်ကျွေးနေရတော့ဘုမမလို့ဘူးအဲလူရပြောမှာအမလီဒါရကကိုချင်းတရားပြက်တာပေါ့ဘသူပြောတော့ဘသူပြောတော့ကိုကိုရက်တည်နေအောင်သင်ပေးတာမိဘဝတရားပြက်သွားတယ်ဘသူကပြောလိုက်တာတော့ပြန်ရနဲ့သင်ပေးပြီးပြီလေလန်လိုက်ပြပေးပြီလေကိုနဲ့ကိုလျှောက်တော့လေဘယ်နေပြခြေထောက်တွေဒီလောက်တမ်းမာနေတာဟုတ်မိဘခြေထောက်ပုံမှာရက်နေမှာလားအဲ့မိဘခြေထောက်ပုံမှာရက်တဲ့လူမျိုးကြီးမှန်းစံဘာမှားပဲအခုဒီလူကြီးတွေဖြစ်နေပြီအဲ့မိဘကျွတ်တာစားနေတော့အမေလျာကောင်းနေညောင်ဘိုးကလည်းအေးဘောင်းတုံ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 နဲ့ချက်ကျွေးနေဒါကြောင့်ငမွဲကြီးများမွဲကြသီလမှမရှိပဲနဲ့စာရိတ္တသီလလည်းမရှိဘူးဝါရိတ္တသီလလည်းမရှိဘူးအဲ့ဒီသီလနှစ်ပါးတည်းနဲ့တင်ပဲတော်တော်လေးလုံနောက်တယ်ဗျာတကယ်အဲ့ကြောင့်လေဦးဇင်းတို့နိုင်ငံမှာပေါ့နော်အုတ်ချို့သူမှန်တယ်များအဲ့စာရိတ္တနဲ့ဝါရိတ္တတွေကိုနားလည်အောင်လုပ်ပြီးတော့ဥပဒေကိုထုတ်ပြန်ပေးနေတယ်ဥပဒေဆိုတာကအပြစ်ပို့ပေးဖို့အတွက်ထောက်ပြတာမဟုတ်ဘူးအပြစ်ကျူးလွန်မှာဆိုလို့တားမြစ်တာအပြစ်ကျူးလွန်တဲ့ပုဂ္ဂိုလ်အတွက်တားမြစ်ပေးတယ်အပြစ်မကျူးလွန်တဲ့ပုဂ္ဂိုလ်အတွက်လုံခြုံစေတယ်အဲ့ဒါကိုလောလို့ပြောပါတယ်အခုတော့မဟုတ်ဘူးလောလောလောနဲ့ပြီးနေရလို့လောလို့ပြောပါတယ်ဆိုတာဘုရားဆိုတဲ့ပုဂ္ဂိုလ်ကလောကမှာပွင့်ထွန်းပေါ်ပေါက်လာတဲ့အချိန်မှာသီလကိုလိုက်ရှာစရာမဟုတ်ဘူး။ဒါကသီလကျင့်ရမယ့်အရာတစ်ခုအနေနဲ့မြင်ကိုမြင်မိတာသိကိုသိမိတာ။ဒါကြောင့်ဘုရားပွင့်မမပွင့်ပွင့်စာရိတ္တဝါရိတ္တပြည့်စုံတဲ့ဘုရားဘယ်ကလွတ်တာပဲ။ဘယ်ဘုရားပွင့်မှာဘယ်ကလွတ်တာမှမဟုတ်ပဲ။ကျင့်ကြံဖန်ဖန်ဘုရားပွင့်တာမှာမနေကမှပွင့်တာလေ။ဒါဆိုရင်အကုန်လုံးအပင်မှာပဲကျနေတာလား။မဟုတ်။သုမာရေဒါဝနိဒာယမဒုတိယနံပါတ်ပရဏေမီတာဝါသဝတိဆိုတဲ့နတ်ပြည့်6ထပ်ရှိနေပြီသား။ပြမပါရိဒေသပြမပရိဒါစာရှိတယ်ပြမပြန်20ရှိနေပြီသားဘုရားပွင့်လို့ပေါ်လာတာမဟုတ်အချက်လောင်းနေတယ်ပေါ်လာတာမဟုတ်ဘူးအဲ့ဒါကိုချင်းတရားအကောင်းတဲ့ပုဂ္ဂိုလ်တွေစိတ်ထားမြင့်မြတ်တဲ့ပုဂ္ဂိုလ်တွေသွားနေရဘာကြောင့်ဒီနေရာရောက်တဲ့ဆိုတာကိုဘုရားကဝိဇ္ဇနဲ့ချတဲ့အခါမှာသီလကြောင့်တမာတိကြောင့်ရောက်တဲ့ဆိုတာသိလို့ပြောပြခဲ့တာသူ့ကိုယုံကြည်အောင်ပြောခဲ့တာမဟုတ်သူတို့ထင်မှအမလီဘုရားယုံကြံဒီလိုယုံဘာထူးမှာအမပရိနိဗ္ဗာန်ကြာပြီမင်းဒီဘာမဟုတ်တယ်ကဘာမှာတောင်မအောက်ချိန်မှာရှိတဲ့ပုံကိုယုံပြုသူကဘာရမှာဝိဇင်ကိုရှာပြခဲ့တာဘာကြောင့်ဆိုတာကိုသူကမြတ်သွားပြီ effect ကိုပဲမြင်တာကို cause ကိုမသိကြဘူးအဲကြောင့် cause and effect ပါအကြောင်းတရားအလုံးသူကခြားပြတာငါကပြောလို့ဒီလိုဖြစ်လာတာမဟုတ်ဘူးဒီလိုဖြစ်နေလို့ငါပြောပြတာဒါကြောင့်မို့ဖျားဆိုတဲ့ပုံကjust show the right path မှန်ကန်တဲ့လမ်းကိုပြာယုံပဲပြတာ push လုပ်တာမဟုတ်ဘူးကိုလိုမှာမပါပိတာဘူရီယာရှောင်းမှာပို့တော့ကျင်းမှာပို့တော့ယုံယုံနဲ့ရတာမဟုတ်တင်ရမှာအများကြီးပါနော်အဲကြသီလနဲ့ပတ်သက်ပြီးပြောတာတောင်မှပြည့်စုံမှုမရှိတဲ့ပုဂ္ဂိုလ်ကတမာတိဘလို့လို့သာပြင်ပါတယ်တော့ပညာဘလို့လို့ပြင်ပါတယ်တော့မလီသီလမပြည့်တဲ့ပုံကိုယ်ကြီးကပြောလိုက်ပြီဆိုရင်ဝိပဿနာစကားအောက်မကြဘူးပြောလိုက်ပြီဆိုအမလေးနိဗ္ဗာန်တကသူ့အိမ်တကားလို့သူကပြောတာအမလေးအခုပဲဝင်တော့မဲ့ပုံစံမျိုးသူ့အိမ်တကားသွားကြည့်လိုက်အားရတယ်နော်ကျင်တတ်တယ်ပြောခါတာကြာဘူးသွားတာအဲကြောင့်ဒီလိုဘုန်းကြီးမျိုးပြောတာတော့ကြာဘူးမှာပေါ့ကျန်တဲ့ဘုန်းကြီးလည်းနားဝင်မှာမဟုတ်တော့ဘူး Yes ရှင်ပြန်ပြောတယ်ရေဆက်ဆက်ပဲနင်းနင်းညာလို့မရဘူးလားအဲ့လိုအရင်အရင်ကအဲ့လိုနင်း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 ညာညာနဲ့လေလုံးဝညာတဲ့ဆင်းအောင်သွားတာညာတာအများကြီးနဲ့ညာသလိုဖြစ်သွားတာအခုကပြန်ပြီးတော့ပြောတော့မှာပဲအစကတည်းကအဲ့လိုသာခေဆက်ဆက်ပြောခဲ့မယ်ဆိုရင်ဒီလိုတွေမြင်ကြည့်ဘယ်လိုမြင်ကြည့်မှာလဲတော့မတင်ဘဲနဲ့တောင်မှနောက်နိုင်ငံယဉ်ကျေးနေသေးကြရို့သိရင်ပူရင်ကြည့်ရမှာပေါ့အဲ့ကြောင့်မတင်တော့ဘင်းကြီးတာပါရှင်းရှင်းလေးအဲ့ပြောလိုက်အောင်မင်းတို့ကဗမာနိုင်ငံကိုမွေးတာသိက္ကံကောင်းတာပဲအောင်းဒီကို feel it
you know that လုံးနေတော့ဟုတ်မိပြေလို့ဒေါသထွက်ရတာလည်းသူတို့ပဲနော်လမ်းမှာစစ်လို့ဒေါသထွက်တယ်သူတို့ပဲတကယ်တည်းအဲ့ဒါအနှွားရင်းဖြစ်တယ်လေလမ်းသွားတဲ့ပုံစံတရားကိုစစ်တယ်ဆိုတာတကယ်ကို criminal တန်တရားရှိလို့တပ်ပြစ်ရှိလို့စစ်တာပဲဖြစ်ရမှာဘာလို့သူကိစ္စကြီးလို့သွားတာတခါမှမစစ်ဘူးတခါမမိန်ဘူးမရှိဘူးသွားလာဒီဥရောပနိုင်ငံရ40ပေါ့နော်ရ40ဇက်တိုက်သွားတာပြည်နိုင်ငံမှာမစစ်ဘူးဘာလို့စစ်မှာသူ့နိုင်ငံနဲ့ရောက်ပြီဆိုကြတဲ့ကဒါ permission ပေးထားလို့ immigration permission ပေးတာငါတို့စစ်ဆန်မှာမို့လားတန်တရားဖြစ်เสียရှိတယ်မဟုတ်ဘူးလေဘာလို့စစ်ရမှာတော့စစ်ရင်စကားပြောနေတာနဲ့တင်ပဲအချင်းကပို့ချသွားမှာပေါ့နော်အဲ့ကြောင့်ပြင်းစရာအများကြီးပါရှင်ပြရေခေါ်ပြီးသင်ပေးလိုက်ပါလားသူတို့တော့ကိုခေါ်ပြီးတော့လက်ချပြန်ပေးပါရှင်ပြဒါမျိုးမပြောနဲ့ကိုအမျိုးမပြောနဲ့ဆိုပြီးတော့ဘယ်လိုသွားသင်ပါသင်လို့မရဘူးအဲ့ကြောင့်ကိုရတဲ့ပုဂ္ဂိုလ်ပေါ်ပြီးတော့သင်တာမရတဲ့ပုဂ္ဂိုလ်မသင်ဘူးဒီလူကြီးလည်းဘယ်လိုလို့မျက်စိလည်းရောက်လာလည်းမသိပါဘူးလာပြောခံနေရတယ်နော်ငါတို့လေတသက်လုံးတရားနဲ့နားခဲ့ခူးပါတယ်ပြီးတော့တော်တန်စားလည်းသင်ခဲ့ခူးပါတယ်ဒီလိုမျိုးအော်ငေါ့ပြီးပြောတယ်ဘုန်းကြီးတခါမှမတွေ့ဘူးဟာမတွေ့ဘူးအခုတွေ့မလားဒါနောက်ဆုံးပဲဒါနောက်ဆုံးဒီဒါနောက်ဆုံးတွေ့ခြင်းပဲပေါ့နော်ပြန်စဉ်းစားကြည့်ပေါ့သူများနဲ့ရှင်ပဲဆိုရင်သူများတဲ့ဘဝသားနေမှာရှင်လို့ရတာအခုကလေသူတို့ပြောလိုက်ရင်မလို့ငါတို့ကသစ္စာသိတယ်သစ္စာသိတယ်သစ္စာတည်တာမဟုတ်ပါသစ္စာရေးပြတာပဲရှိတာပါသူတို့တည်တာလားတော့ဗျာလူတိုင်းတည်တာပေါ့နော်သူတို့နိုင်ငံသားရေကိုတော့ပြန်ရှင်းပြလဲဦးမယ် for noble truth ဆိုပြီးတော့ suffering cause of suffering ဆိုโอ้တော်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 တော့ကိုရောပြလဲဦးမယ်ဗျာကိုအထင်တာသူတို့မသိဘူးထင်တာကိုထက်တောင်သိနေတယ်ဗျာနော်အဲ့ဒါကြောင့်အထင်မသေးပါနဲ့နာပရပရန်ဒီကိုပေတာနာတိမင်းတာကတစီနာဂိစီဘလို့ကြောင်းကြောင်းတယ်မှာဘသူကိုမှအထင်မသေးပါနဲ့အပြစ်လည်းမပြောပါနဲ့ကိုသာကောင်းကြိုးစားပါအဲကြောင့်ယုံကြည်မှုကိုခြေတန်းတင်းပြီးတော့နောက်ကဝိရိယလိုက်နိုင်မှစာရိတ္တဒေတာပြေဆုံးတာယုံကြည်မှုရှိုံနဲ့ပြေဆုံးတာကတော့ဝါရိတ္တပမာတွေသည်တတ်တာပဲရှိတာပါဝိရိယမရှိကြပါဘူးဒါကြောင့်မို့ခိုးစရာမရှိလို့မခိုးဘဲနေတာကသီလလုံးတယ်ထင်တာ။လိန်စရာလူမရှိလို့ပြိန်တာကိုသီလလုံးတယ်ထင်တာ။အဲ့ဒါသီလမဟုတ်ဘူး။ရှောင်းတယ်ဆိုတာထိတ်တိုက်တွေးမှရှောင်းတာကိုရှောင်းတယ်ပေါ်တာ။ရှောင်းစရာမရှိဘဲနဲ့တလန်တယ်ကိုတယောက်တည်းသွားနေတာကိုရှောင်းတယ်ပြောလို့မရဘူး။သတ်စရာနဲ့ကြုံတယ်မသတ်ဘဲရှောင်းမှရှောင်းတယ်ပေါ်တာ။ကိုယ်စရာကြုံတယ်ကိုယ်ဆက်ဆိုအမျိုးမျိုးပေါ့နော်ဦးဇင်းတို့ပြောတဲ့အထက်မှာဆိုရင်နေကြတဲ့ပုံကိုယ်တွေကိုပြောတဲ့စကားဆိုရင်ကိုယ်တယ်ပေါ့အဲနည်းနည်းလေးပညာတက်ပြီးတော့သာမန်အရာရှိသေးဆိုရင်တော့ဒါကတော့လတ်စားတယ်ပေါ့ဒီတဲ့ပို့ပြီးတော့လောက်ပိုင်ကပို့ရသားပြီးစင်တာသိမ့်တယ်ပေါ့အဲ့ဒါအားလုံးကအာဒိဏဒါနာပဲအာဒိဏအာဒါနာပန်းရှင်သဘောမတူပဲနဲ့ယူတဲ့အရာအားလုံးဒီအာဒိနာတမ္မာပါပဲဒီလိုမျိုးကြုံပါရဲ့နဲ့ရှောင်းနိုင်တော့ရှောင်းတယ်ပြောရမှာပေါ့မုဒဝါဒနေဒီတိုင်းပဲလေလိန်စရာကြုံတဲ့အချိန်မှာတော့မလိန်ပဲနဲ့အမှန်တိုင်းပြောရင်မုဒဝါဒရှောင်းရရောက်တယ်အခုကမဟုတ်ဘူးမုဒါကိုပြောင်းကိုပြောတာပြောအဲ့ဒါအမှန်တရားလို့ထင်နေကြတာဒါကြောင့်မို့စာရိတ္တမပြောနဲ့ဝါရိတ္တသီလတောင်မှမလုံကြပါဘူးစဉ်းကြပေါ့လေနော်လေကရှိတဲ့ဟေးဆိုသူကအတက်လေကထင်နေတာအစင်းလေကရှိတာဟာတကားပွင့်နေတဲ့ဟေးဆိုအော်နိဗ္ဗာန်တကားထင်တယ်ဘယ်ဟုတ်မလဲနေရတကားအဖြစ်ကြည်လက်လို့ရအောင်နော်ဒုပမာလေးအခုသီလကိုဦးဇင်းတို့ထိတ်တိုက်တွေ့ပြီနော်နှစ်မျိုးရသွားပြီစာရိတ္တနဲ့ဝါရိတ္တဆောင်းယံရှောင်းယံမေဖို့တဲ့ဆိုရဆံမေဖွဲမှာ
1983 1995 2006အဲ့ဒီ2006နောက်ပိုင်းတခါမှမမီးတော့ဖြေခဲ့ရမှာအဲ့မိကုံးမျိုးမေးရင်လေနှစ်မျက်နှာသုံးမျက်နှာတော့အကုန်လုံးကောက်ရေးခဲ့ရမှာစာရိတ္တအဓိကတော့စာရိတ္တအကျယ်ရေးရမှာပေါ့နော်ဒါမဲ့ဘာမလုပ်နဲ့နော်ကြမှာဘာမလုပ်နဲ့ဒီဖုန်းရတောင်းယူမှာမဟုတ်ဘူးနော်အဲ့ကြောင့်ဒီနှစ်နဲ့မေးတင်တယ်စာရိတ္တဝါရိတ္တရေးကြည့်တာဟုတ်ဗျာဒါကြောင့်မို့ကိုကျင့်တရားနဲ့ပတ်သက်ပြီးရှင်းဖို့အတွက်မကျင့်ဘူးဆိုတဲ့ပုဂ္ဂိုလ်ကိုဥပဒေနဲ့အေးအေးယူတဲ့အဆင့်ထိလုပ်ပြရတယ်ကျင့်သွားတယ်ကြာရင်အကျင့်ဖြစ်သွားတာအဲ့ဒါသီလပဲအလေးအကျင့်ကို practice ပေါ်တာပေါ့နော်အဲ့ကြောင့်သင်ကြပါနော်ဒါကြောင့်တရားချင်းကတို့ရှင်များအနေနဲ့မိမိတို့ကရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုကျင့်ကြံကြို့ပွားများအားထုတ်ပြီးတာသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ကတရားစာရှိတဲ့အရေးရသူတော်ကောင်းများမျက်မှောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုသင်မြန်စွာမြေမောင်ပြုနိုင်တော့ပြုကောင်းများဖြစ်ကြပါစေကောင်းတည်းနည်း ဒီကနေ့ကျွန်တော်ပြောချင်တဲ့စိတ်ချမ်းသာ